အတွေ့အကြုံပြန်ဆောင်းပါတော့ခုဒီမိုင်းလာကအဓိကတော့စားခြင်းစိတ်တောက်ခြင်းစိတ်ပေါ့အစာချီချက်တဲ့ဗတိရိယာတွေကိုသူဟန်ချက်ပြက်အောင်တော့လုပ်လိုက်တယ်အဲ့ချိန်မှာမစားခြင်းမတောက်ခြင်းဖြစ်မစားမတောက်ဘူးဆိုရင်ခန္ဓာကိုယ်အားတွေရော့ဘူးတော့ရထောက်ရအဲ့တော့စားတော့ပြက်လာပြီမစားခြင်းမတောက်ခြင်းဖြစ်လာပြီဆိုတော့ရတာတတိထားတော့အဲ့ကောင်လုံစလုံအဲ့တော့စားခြင်းစားမစားခြင်းနေဟုတ်လားအဲ့တော့ရှိတာစားပဲဒါမှမဟုတ်ကျင်တကူစားကျင်နေဆိုရင်ဝယ်စားဟုတ်လားအဲ့ဒါစားတော့တော့မပြည့်စင်စားတော့တော့မပြည့်ဘူးမလားဟိုဝိကလာမလုံတဲ့ကလေးတွေနည်းနည်းလေးဂီယူဆက်ရတယ်ငါကျင်လုံးသလားအေးမလုံတယ်ငါကျင်ဒါကျင်တော့ကနေ့လည်းမစားဘူးဆိုလို့ချင်းလေအဲ့ညနေကျင်ငါကျင်ဒုက္ခရောက်ဟိုဝိကလာလုံတဲ့ကိစ္စကလေးတွေကတော့ကိစ္စမရှိဘူးလေนี่แหละไม่รู้หิญาชะได้တော့ဟုတ်လားညတန်းတော့ဝင်းကုန်လားမသိဘူးကဲကဲကဲတွားကြစမနေ့ကဟာလေးကောင်းကောင်းမစိုးလိုက်ရလို့ပြန်စိုးအောင်စိုးမြတ်စွာဘုရားတောင်းပန်ပါဤယဟန်တို့သည်အသက်တဆုံးတော်နိုင်နေခြင်းလေးရှိသူတို့သည်ဝါရညခင်ဒုတင်ဆောင်တို့သည်ဖြစ်ကုန်ရပါ၏ဝါဖြစ်ပါစေကုန်ယောနီကြောင့်သူတည့်ရောက်သောယဟန်သူအပြစ်သည်ထိရောက်ရပါ၏ဝါအပြစ်ထိရောက်ပါစေယဟန်တို့သည်အသက်ထဆုံးဘိန်တပတ်ဒုတင်ဆောင်တို့သည်ဖြစ်ကုန်ရပါ၏ဝါဖြစ်ပါစေကုန်ပင်ပင်ကြောင့်စွမ်းကိုဝါပင်ပင်၍လူအပ်သောစွမ်းကိုတာယာသောယဟန်သူအပြစ်သည်ထိရောက်ရပါ၏ဝါအပြစ်ထိရောက်ပါစေယံတို့သည်အသက်ထဆုံးဘန္တုကုဒုတင်ဆောင်တို့သည်ဖြစ်ကုန်ရပါ၏ဝါဖြစ်ပါစေကုန်အေရှင်တာယကတို့လူအပ်သောသင်္ကန်းကိုတာယာသောယဟန်တို့အပြစ်သည်ထိရောက်ရပါ၏ဝါအပြစ်ထိရောက်ပါစေယဟန်တို့သည်အသက်ထဆုံးသစ်ပင်ရနီးအောင်နိုင်နေခြင်းလက်ရှိကုန်သည်ဝါရုက္ခမှုဒုတင်ဆောင်တို့သည်ဖြစ်ကုန်ရပါ၏ဝါဖြစ်ပါစေကုန်အမောရှိသောကြောင့်သူကရောက်သောယံသူအပြစ်သည်ထျောက်ရပါ၏ဝါအပြစ်ထျောက်ပါစေယဟန်တို့သည်အသက်ထဆုံးငါအသားကိုမစားကုန်ရပါဝါမစားပါစေကုန်လင်ငါအသားကိုစားသောယဟန်သူအပြစ်သည်ထျောက်ရပါ၏ဝါအပြစ်ထျောက်ပါစေဒါပဲဒါတရားဘာသာပြန်လာတာနော်ဒီဝတ္ထု၅မျိုးနဲ့ဆိုရင်ယံဂေါရမရဲ့တန်ခါကွဲပြားသွားအောင်အာနာဆက်ပြက်ပြားသွားအောင်လုံနိုင်ပါတယ်တဲ့။ဘာဖြစ်လို့လဲဆိုတော့လူတွေရဲ့သဘောကိုကခေါင်းခေါင်းမပါမှကြီးညိုကြတဲ့သဘောရှိတယ်။အဲ့ဒါနဲ့ပရိသတ်နဲ့တကွာသွားမြတ်စွာဘုရားတောင်းမြတ်စွာဘုရားတောင်းတော့အဲ့ဒီသူတောင်းတဲ့ဝတ္ထု၅ချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘယ်လိုဝိနည်းစရာချမှတ်တော်မူသလဲဆိုတော့တဲ့တင်းနဲ့သုံးလင်းအစင်တိုင်းပဲနော်။ကဲဆိုဒီဝဒမသိင်အာရဉ္ဇဉ်ဒုတင်ဆောင်လို့သောယံသည်အာရဉ္ဇဉ်ဒုတင်ဆောင်ပါစေယွာနီးကြောင့်သူတက်ရောက်လို့သောယဟန်သည်ယွာနီးကြောင့်သူတက်ရောက်ပါစေပိန်တပတ်ဒုတင်ဆောင်လို့သောယံသည်ပိန်တပတ်ဒုတင်ဆောင်ပါစေပင်ပင်ကြောင့်စွမ်းကိုဝါပင်ပင်ရလွတ်သောစွမ်းကိုတာယာလို့သောယံသည်တာယာပါစေပန္ဒဂုဒုတင်ဆောင်လို့သောယံသည်ပန္ဒဂုဒုတင်ဆောင်ပါစေအေရှင်တာယကတို့လူတန်သောသင်္ကန်းကိုတာယာလို့သောယံသည်တာယာပါစေဒေဝရငါဘုရားသည်ရှစ်လားတို့ပတ်လုံးသစ်ပင်ယနီးအောက်သောအကြောင်းကိုခွင့်ပြုတော်မူအပ်ပြီးမိမိအတွက်သက်နေသည်ကိုမမြင်အပ်သောမိမိအတွက်သက်သည်ဟုမကြအပ်သောမိမိအတွက်သက်ထားသည်ဟုမယုံမအပ်သောသုံးပါသောအကြောင်းတို့ဖြင့်စင်ကြံသောငါအသားကိုခွင့်ပြုတော်မူပြီဤသို့မဲ့၍ပဲတော်မူ၏တန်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 ဒါသဘောကြပါလားဟောမှတွေ့လားဟာထောဥဒကောနာဘဂဝါဤမနိပင်ဇဝုထုနိအနုဇာနာတိငါသည်သေးချာကြစီမံပြီးတော့လာတောင်းတဲ့ဒီငါဝုထုကိုမြတ်စွာဘုရားရှင်ကိုတော်မြတ်ခွင့်ပြုတော်မမူဘူးဆိုပြီးတော့ရှင်ဒီဝရကိုတော်မြတ်ကြီးတွေးပြီးတော့ပြောတယ်တဲ့ဒါကိုထာဂရာရီမှာကဘလို့ဥပမာပြထားလဲလို့ဆိုတော့သိကျင်တဲ့သူအစိမ့်ရသလိုတဲ့ဗားတဲ့တော့သိကျင်တဲ့လူကဗားပြတော့အစိမ့်ရပြောမပြောဘူးလားစဲဟမ်သိကျင်နေတယ်လေ
တည်ငင်တဲ့လူအစိတ်ရမပြောဘူးလားလို့ဘာလို့ဆိုတော့အစိတ်ရရင်ပြီးပါလို့အောင်လားတည်ရတော့တည်လို့ရပြီတည်ရတော့မဟုတ်တော့မလားဟိုတပြေတော်ငယ်ငယ်တော့ရွာမှာနေလို့ချင်းအိမ်မှာဈေးဆိုတော့အကုန်ရောင်းလာဆိုတော့အဲကြွက်သက်ဈေးတထုပ်ပေးပါအောင်ဟာကြွက်သက်ဈေးထိုးလေကြွက်တကယ်တန့်ကိစားမကြီးအဲကြွက်သက်ဈေးသွားတော့မှာဖြစ်တော့တည်သွားမှာနော်အဲ့တော့ဟထောဥဒကောတပ္ပရိတော်တဲ့ရွှေလန်းဝမ်းမြောင်းစွာနဲ့ပရိသတ်နဲ့တကွာနေရာနေထမြတ်စွာဘုရားရှိခိုးယိုသည်ပြုတ်ပြီးတော့အဲ့ဒါပြန်သွားတယ်အဲ့ဒါပရိသတ်နဲ့တကွာရာဇယူမျိုးတွေဝင်ပြီးတော့ဒီဝတ္ထု၅မျိုးနဲ့လူတွေကိုအသိပေးတယ်တဲ့နော်အဲ့တော့ဒီအားတွေကိုတို့တောင်းခဲ့ပါတယ်တဲ့အီမာနီပင်စာဝတ္ထုနိသမနောကရဝနာနုဇာနာတိတို့တကုရကသွားတောင်းတဲ့ဒီ၅ဝတ္ထုကိုယံကောရမကြီးကခွင့်မပေးလိုက်ဘူးတဲ့အဲခွင့်မပေးလိုက်မြတ်စွာဘုရားရဲ့ပေပုံလေးတွေအချက်အချက်သူကလေသဘောပေါက်ပါစေနော်အေးရောက်ခမှုဒုတင်ကိုမြတ်စွာဘုရားရှင်ကိုရမြန်12လရာသီလုံးကျင့်ရမယ်လို့ဆိုလိုတာဆိုရင်ဒီမိုးလေးလာကျင့်လို့သွားမဖြစ်ဘူးမိုးလေးလာတစ်ပင်အောင်သွားနေလို့ပဲနာစေးချောင်းစိုးနဲ့ကိုရိုနာနဲ့မိသွားနိုင်မယ်ဟုတ်လားအဲ့တော့ဘယ်နှလပဲခွင့်ပြုတော့7လပဲမိုးလေးလာမပါဘူးနော်အဲ့တော့ဘယ်ကနေဘယ်ထိလဲလို့မေးလို့ရှင်အဲတစောင်းမုံလာပြီကျော်တရက်ကနေစပြီးတော့ဝါစုလာပြင်းနေအထိပဲဟုတ်လားလေးလခြံနာနော်ဘယ်နှလခြံနာမှာတော့ဘယ်ကနေပဲအထိတော့ဇောင်းမောင်းလာပြီးကျော်တရက်ကနေစပြီးတော့ဝါစုလာပြင်းနေအထိဘယ်နှလတော့7လအဲ့ဒါအဲ7လလဲရေတွက်ပြန်7လရေတွက်ပြသွားမှာဆိုတော့မျက်စိလဲနေမှာနော်လွယ်လွယ်လေးဟိုတွေ့မိုးလေးလာမပိုင်းတာဖြစ်နေမှာနော်အဲ့တော့အဲ့ဒါနေမှတ်ထားပြီးတော့လည်းပဲအသားကိုစားရမယ်မစားရမယ်တာနဲ့ပတ်သက်ပြီးတော့ဒီနေရာမှာတဲ့အစွန်း၃ပါးလွတ်ရင်တနည်းအားဖြင့်အကြောင်း၃ပါးကနေဆင်ကျယ်လို့ရင်အကြောင်း၃ပါးကနံပါတ်၁ကိုယ်အတွက်သက်နေတယ်ဆိုတာလည်းမြင်တာမဟုတ်ရင်ကိုယ်အတွက်သက်ထားတယ်ဆိုတာလည်းမကြားရရင်ကိုယ်အတွက်သက်ထားတယ်လို့စိတ်ထဲမှာတန်တရာမရှိမှသာလျင်အဲ့ဒီအသားပါဖြစ်တာစားလို့ရတယ်ဟုတ်တယ်မလားဒီအကြောင်း၃ချက်လွတ်လို့ရှင်ဘာဖြစ်တော့စားလို့ရတယ်နော်ခန္ဓာရောလာပေါ်တဲ့အသားတွေရောစားလို့ရတယ်ဟမ်ဟေးကနာယောရဟေးပိဒါဆေပိဒါပေါ်စမ်းသွားအဲ့ဒါဆိုတော့သာလုံးရတော့နော်အဲ့ဒါငါကျင်တော့အဲ့ဒါကွာကြတယ်နော်အဲ့တော့မသိတယ်လို့သိတယ်လို့လို့နဲဆိုတော့ကြားဘူးလားပါတယ်တော့အမဆိုင်နေဆိုင်အာဆိုင်နေဆိုင်ပဲရောက်သွားအဲ့တော့ကိုရတော်ဘာကရွာပြန်သွားတယ်သူ့အတွက်တတ်ထားတဲ့ကြက်သားကိုသူမစားပဲနဲ့ဟုတ်လားအိုးသူ့ရဲ့တငယ်ချင်းကိုကျွေးလိုက်တယ်အဲ့တော့နှစ်ပါးလုံးဒီနေရာမှာမနေ့ကအဲ့ဒါအထကရာဟာလေးတစ်ခုဖတ်လိုက်တာအဲ့ဒါလေးသဘောကျအဲ့တော့ကိုယ်အတွက်သက်ထားတာဟိုတဲ့အဲ့ဒီအသားကိုဗာပြည့်တယ်အလူခံလာတယ်တဲ့အလူခံလာပြီးတော့အဲ့တော့မသိတဲ့သူကိုပေးလိုက်တယ်တဲ့အဲ့ဒီမသိတဲ့လူစားတယ်တဲ့နော်အဲ့တော့မသိတဲ့လူစားတယ်ဟိုပြောကျင်တာကဟိုသတင်းသုံးပေါ်၅ဦးလုံးအတွက်ရည်စူးထားရင်နော်တဲ့တဲ့တော့ငါးဦးလုံးအတွက်ရည်စူးတာကိုရင်အတွက်ရည်စူးလို့ကျန်တဲ့ကိုရင်အတွက်ရည်စူးတတ်ထားတယ်လို့တီးလို့ပဲဖြစ်ဖြစ်ကြားလို့ပဲဖြစ်မြင်လို့ပဲဖြစ်တန်တရားရှိလို့ပဲဖြစ်ဖြစ်ကိုရင်အတွက်ရည်စူးပြီးတော့တတ်ထားတယ်ကြားတယ်ကျန်တဲ့တဲ့တော့ငါးဦးလုံးမတော်သောပါအဲ့ဒါလေးမှတ်ထားအောင်နော်သောပါလားကိုအတွက်မှမဟုတ်ဘူးတဲ့တဲ့တော့ငါးယောက်တယောက်ယောက်တည်းရည်စူးပြီးတော့တတ်ထားလျင်တဲ့တဲ့တော့ငါးဦးလုံးပါဖြစ်လေအဲ့တော့မတ်တော့နော်အဲ့တော့ယဟန်တပါးကသူ့အတွက်တတ်ထားတယ်အသားကိုလူခံလာတယ်လူခန္ဓာပြီးတော့မသိတဲ့ကိုတော်ကိုသွားကြွေးလိုက်တယ်အဲ့တော့နှစ်ပါးလုံးဘာဖြစ်လဲအာဘမသိဘူးဟမ်အာဘနှစ်ပါးလုံးအာဘမသိဘူးဘာပြောလိုက်တာတော့နှစ်ပါးလုံးဘာဖြစ်လဲအာဘမသိဘူးတဲ့ဘာဖြစ်လို့လဲဆိုတော့နံပါတ်1ပုဂ္ဂိုလ်ကလူခန္ဓာတဲ့ပုဂ္ဂိုလ်က तू ကသိတယ်ဒါပေမဲ့တော့ तू ကမစားဘူးမစားတဲ့ကြောင့်လို့ဘာဖြစ်လဲအာဘမသိဘူးနော်ဒုတိယကိုတော်ကစားတယ်ဒါပေမဲ့ तू ကဘာဖြစ်တော့မသိဘူးမသိလို့စားတာတော့ပါတယ်နော်
အဲ့တော့မသိရင်မမြသာရမသိဘူးရေးကြည့်တာမလားအဲ့ဒါမသိရင်ဘာဖြစ်လဲအဲ့ဒါကြောင့်လို့မသိတယ်လို့လိုသည်လိုလိုနဲ့နော်ကဲအဲ့ဒါလေးငါရှင်တို့ရေးအသားငါးနဲ့ပတ်သက်ပြီးတော့ဟိုတက်တက်လို့တာစားတာကောင်းပါတယ်နော်တရုတ်ကြီးလို့မကောင်းလားဆင်အေးတရုတ်ကြီးလို့ကဲတရုတ်ကြီးလည်းကိုပဲရောက်နေတော့မသိဘူးမနေ့မနေ့တမျက်စီလဲနော်တရုတ်ကြီးသတိရပါတယ်သူထွန်းထားတဲ့မိတိုင်းတိုင်းတော်တော်လေးလင်းတယ်နော်တွေ့ရမလားတရုတ်မိတိုင်းတွေ့လားဟာကိုရောင်းအောက်ကတရုတ်ထောင်ထားတဲ့မိထိုင်နဲ့တိုင်ဒီထနောင်းမင်းသားမှာတတိုင်းလေငါရှင်တို့နားလေးရတတိုင်းလေရေဦးစင်သားတတိုင်းလေမီလောဝါနဲ့လေအဲ့ဒါတရုတ်လူထားတာတရုတ်ပြည်ကနေတရားမာထားတာနော်ဗမာပြည်အတွက်မဟုတ်လားသူတို့တရုတ်ပြည်မှာသုံးဖို့အတွက်ဆိုတော့ရောင်းမီလောကတော်တော်ကောင်းတာမီးကလင်းထိန်နေတာပဲနော်သိတယ်မလားအနီအောင်လေးတယ်အေးအဲ့ဒါတရုတ်လူထားတာတရုတ်ခေါ်ဟာလားအဲ့တော့တေမယံဤမေပြင်ဆိုင်ဝတ္ထုဤတမရာယဝတ္တမအဲ့ဒီမြတ်စွာဘုရားရှင်ကိုရောမြန်ခွင့်မြပြုတော်မူခဲ့တဲ့အဲ့ဒီဝတ္ထုငါးဝတ္ထုကိုကျုပ်တို့ကယူပြီးတော့တမရာယစောက်တည်ပြီးတော့ဝတ္တမကျင့်ကြပါကုန်ဤတို့အဲ့ဒီလိုအသီးပေးရာဇယုံမြို့ထဲမှာလက်လက်ပြောကြတဲ့အခါမှာသရတရားမရှိသာသနာတော်မှာမကြင်ညိုတဲ့သူတွေကဆိုဟဲ့ဆိုထိုးသောသိစေရနိုင်တဒ္ဓါမရှိကုန်သာသနာတော်၌မကြီးညိုကုန်ပညာမရှိကြုံသောလူတို့သည်သာကိဝေမင်းသာဘုရားရှင်သာဖြစ်ကြကုန်သောဤဟံတို့သည်ကိလေသာကိုလောက်ခာ၍ချတ်တတ်ပါပေကုန်၏ကိလေသာကိုခေါင်းပါအောင်ချစ်ပြတတ်သောအကျင့်ဟူသောအသက်မွေးမှုရှိပါပေကုန်၏ယဟံဂေါရမတိကပစ္စည်းလေးပါ၏များကုန်သည့်အပြည့်ဟူသောယောရှိပစ္စည်းလေးပါတို့ဤများကုန်သည့်ပြည့်ဥသောအကျိုးငါစေစွာအထုံဤဥဒါတာပထမတစ်ဖက်ဟုတ်လားဆိုတရာရှိကုန်သာသနာတော်၌ကြီးညိုကုန်ပင်ကိုဉဏ်ရှိကုန်ထက်မြက်ကုန်စဉ်စားတတ်သောပညာရှိကုန်သောလူတို့သည်ကအဘဲကြောင့်ဒေဝရတ္တိမြတ်စွာဘုရားဤတန်ခါကွဲပြားခြင်းကအာနာစိတ်ပစ္စည်းခြင်းကအာထုံတုံပြီးတနည်းဥကရကြကုန်ပြီမနေ့ချက်တော့နေ့ချက်တော့အေးအဲ့ဒီမှာကြီးတယ်မြတ်စွာဘုရားကတီးတဲ့ခါကျတော့မြတ်စွာဘုရားခေါ်မေးတယ်ခေါ်မေးတဲ့ခါတော့မြတ်စွာဘုရားကတားရှာပါတယ်အလံဒေဝတ္တောမတေရုစီတန်ခဘေရောကရုကောခေါ်ဒေဝတ္တတန်ခဘေရောယောခောဒေဝတ္တသမကံတန်ခံဗိန္ဒတိကပ္ပတိတိကံဂိဘိတံပတဝတိပတဝတိကဗ္ဗံနိရယာမိပစ္စတိတဲ့နော်အဲ့တော့တန်ခါသင်္ကွယ်ရခြင်းရဲ့အကျိုးဆိုးကျိုးတန်ခါညင်ညွတ်အောင်ပြုရခြင်းရဲ့ကောင်းကျိုးတွေကဲဆိုဒေဝရမသင်သင်အားတန်ခါကွဲပြားခြင်းသည်မနှစ်သက်ပါလင်ဒေဝရတန်ခါကွဲပြားခြင်းသည်ကြည်လေ၏ညင်ညွတ်နေသောတန်ခါကိုခွဲသောယဟန်သည်အာယုကပလုံးတည်ခြင်းရှိသောမကောင်းမှုကိုမိမိတဏ္ဍာနိုင်ဖြစ်စေ၏အာယုကပလုံးအဝိဇ္ဇငရဲ၌ကျရ၏ကွဲပြီးသောတန်ခါကိုညင်ညွတ်အောင်ပြုသောသူသည်ကမြတ်သောကောင်းမှုကိုမိမိတဏ္ဍနိုင်ဖြစ်စေ၏။အာယုကပလုံးနှက်ပြည်၌ဝမ်းမြောက်ရ၏။ဒေဝရမသင်သင်အားတန်ခါကွဲပြားခြင်းသည်မနှက်သက်ပါနှင့်။ဒေဝရတန်ခါကွဲပြားခြင်းသည်ကြီးလေ၏။ဤသို့တားမြင်မိတ်တော်မူပြီ။ဒီရိမ်တော်တော်တန်ခါကွဲပြားတော်မင်းစိတ်ထဲမှာသဘောကျနှစ်သက်မနေနဲ့။တန်ခါကွဲပြားတာအမတန်မှကြီးလေတဲ့နော်။အဲ့တော့အရှင်အနန္ဒမနဲ့မှာရာဇယုံမျိုးတဲ့ဆုံးကကြွားရာကိုဒေဝရကမြင်တော့ရှင်အနန္ဒသွားပြီးတော့ရှင်အနန္ဒကိုတိတုနဲ့ပြောလိုက်တယ်ဧဇာတကေဒါနံအဟုသောညတရာအာနန္ဒညတရေဝဘဂဝတာအညတရေဝဘေကုတံဃာဥပောတရံဂရိတာမိတံဃာကမ္မံဂရိတာမိဒီနှစ်ချက်ကအဓိကပဲပြိသက်ကြီးတံဃာသင်္ခွဲတဲ့နေရာမှာနှစ်ချက်ပါတယ်နော်အဲဥပုခွဲပြူတာနော်ပြီးတော့ဗါတယ်တော့တိကျတန်ခါကံပြူတာကဲဆိုငါရှင်အာနန္ဒာယနေ့ကိုအစာပြု၍ငါသည်မြတ်စွာဘုရားကိုကျင့်သလျင်ယဟန်ပေါင်းကိုကျင့်သလျင်ဥပုပ်ကိုပြုတော့အဥပုပ်မှကျင့်သောတန်ခါကံကိုပြုရအောင်ဟုပြောလိုက်ပြီးတော့ရှင်အာနန္ဒာပြန်လာတယ်ပြန်လာပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကိုရှင်အာနန္ဒာလျှောက်ကြတဲ့ဟာရီကိုပြောလျှောက်လိုက်တယ်ဣဇာတကေဗန္ဒေဒေဝတ္တောတန်ခံဗိန္ဒိတတိသူပြောလိုက်တဲ့စကားလုံးလေးကမှဒါသူကသူထပ်ပြောလိုက်တာနော်ဒါသူရဲ့ရှင်အာနန္ဒာကအတွေးခေါ်လေးနဲ့မြတ်စွာဘုရားဒီနေ့ရှင်ဒေဝရတ္တန်ခါခွဲတော့မယ်ဗျာအဲ့ဒီချိန်မှာမြတ်စွာဘုရားရှင်ကိုတော်မြတ်က
อุดันจูอินไลเตะตุกระดันดารุนาดารุดารุบาบินาโดกระดันดีกระดันตากองนั่นเนาะดีเว้เนาะมะกองนั่นสิฮะงาเจนุมะกองน่ะลุ่ยเลยงูอ่ะบาผิดตัวอยู่ปาปาผิดตัวล่ะบาผิดตัวแหละเอกองอ่ะน่ะลุ่ยน่ะลวยนี่ตะเหมี่ยกะละบะลงกูอ่ะบาผิดตัวอยู่ตาดุดุรอกองเอริมาตาดุยะตะยกโกบาตาริกาอุ้ยเฉยมาพ่นน่ะล่ะสิเด้อเนาะปาลีเนี่ยแท้ดาล่ะเอริมาบะมาลุแท้ดาล่ะสู้ดุรอกองนี่ เอราอัฐกราพ่นน่ะไดซูอัญญตาริบุทธราชีโตทาวกะราชีโตทาวกะปิสิกาตัมพุทธะธัมมาตัมพุทธะเนอัจฉาโตโลกิตุรโกงดีก้องโตมุโกล้วยกุสวาปิยอิวาปิล้วยอิตุยุมมาติก้องโตมุโกเคยทะเพียงปิยอิวาปิไนเกอิ ตุโยมาดีมะก้าวมุโกล้วยกุสวาปิยอิวาปิล้วยอริยาตุรโกงโนดีมะก้าวมุโกมะปิยอะมะปิยนาเอมะก้าวนาลุ่ยเลยนี่บิสุโลชิงกูอะบาผิดตาฮามะก้าวนาลุ่ยอะขะเตะดิก้องตอตอไต่ต้องอะดาญูสวนโนกูอะบาผิดเหรอตารุเวงาเจนโนตารุเผียงอะลุ่ยดีกาละตากองน่ะเนาะอ๋อมะก้าวนาลุ่ยอะล้วยดะละก้าวนาลุ่ยอะล้วยดะละสรอะกูอะกูซึ้งซา อ่าตารุลาปาปาลาปาปาลาตารุลาเบหาล้วยนี่แหละกีละยีเด้อเปียบาริตั้วๆอธิเนี่ยแหละไม่ทีเออดุริยบานาวาระเนติดอตัตติยบานาวาระตังฆะเบิดะเอริมาရှင်ดิวะดะเอริอุบုံเนอามามะดะเนาะตังฆะติงกวยเดะนี่เบเนอุบုပ်ยู่เดะนี่อุบုပ်ยู่มาอุบုပ်คွဲပြုมาပဲ ဒါကြောင့်မလို့ခုနပြောခဲ့တဲ့ရှင်များတို့အဲ့တော့နေရာနေထပြီးတော့အဲ့တော့မဲဆွဲတယ်တလာကံကာဟေတိမဲဆွဲတယ်ခုနကဝတ္ထုတွေနဲ့ပဲเนาะဒီဝတ္ထုတွေကိုမြတ်စွာဘုရားရှိသွားပြီးတော့ကြိုးចောင်းလျှောက်ပြီးတော့တောင်းတယ်မြတ်စွာဘုရားကအာလုံးနာနုဇနာတိတကူမှခွင့်မပြုဘူးအဲ့ဒီမြတ်စွာဘုရားရှင်ကိုတော့မြတ်တကူမှခွင့်မပြုခဲ့တဲ့အဲ့ဒီငါးဝတ္ထုတွေကိုကျွန်တော်တို့တွေကဘာဖြစ်လဲ ကျင့်တယ်ဗါတယ်တော့အဲ့တော့စောက်တီးပြီးတော့ကျင့်တယ်ပေါ့လေယတယတမတော်ဣမာနိပင်စာဝဒာနိခမ္မန္တိသောတလကံကနာတို့ဒီဝတ္ထုငါးခုကိုနှက်သက်တဲ့လူဒီမဲယူဆိုတော့ဘာလို့တာလဲမဲဆွဲတာနော်အဲ့မဲဆွဲတာလဲတချို့ဟိုနာမှာတပြည့်တော့လဲကောင်းထာကရာကောင်းမဖတ်ချိန်မရတာတချို့ကစကလုံးလေးရရှိတယ်စာပိုင်းတော့ဒီလိုပဲကွာတဲ့နည်းနည်းစင်းရဲတယ် ဒီဝတ္ထုငါတို့ကဘယ်ဟာတက်တက်ညာရှိလဲဆိုရင်မရှိဘူးမလားတော်တဲ့နေရာမဲဟောတယ်မလားသေပင်အောင်နေရာမဲပြီးတော့ပါတယ်တော့ပန်းသူကိုတင်ကဆောင်းမဲအသားကမစားရဘူးဟာသူ့ဟာအကုန်ကြမ်းတယ်ဒါမဲ့သူကတချို့ကမဲတာပေးတာမဲစကလုံးတွေကချွတ်ချွတ်လေးဟေးဟိုအကောင်းရှိရအဆိုးခံกว่าเนาะဟိုဘိုးချုပ်ဘိုးချုပ်စစ်ထွက်မိတ်ခွန်ပြောတယ်ဟုတ်လားเนาะဘာတော့ โอ้เสียงมีกูเชียร์แล้วโอ้ถั่วแม่เสียงมีบ่ตั้วแม่เนาะบ่าเด้อเนาะเสียงแม่ง่แม่แค่ๆเนี่ยจ้องตุ้ยอ่ะแม่ฮอดล่ะนอกบ้านใหญ่เนาะลุ่ยเลยยะแม่บ่อะดิโลบ่เอ้ตะชู่สะกะลงนี่เนี่ยตะชู่อ่ะเปล่าตัดเด้ฮอดล่ะอืมอะบรูนี่โบเปล่าตัดแล้วซะงาบ่ยุ่งเนาะเอ้าบ่าบ่าบ่าพี่อ๋องเปล่าได้มาเด้อเอ้จะโหอะเล้พี่อ๋องเปล่าได้มาอะด่าไดไงลูกเนาะ ไอ้เจ้าตวินเยอะบ่งโอ้คริยะบ่งนี่โหโตตองๆอย่างอยู่เปล่าน่ะน้าตองอยู่ตัวติดตาเนาะอะมาเนาะไอ้เจ้าไอ้เราบ่ว่าคริยะบ่งนี่ตัวเราบ่งนี่หลุดเด้บลิสาตัดไปเราบ่งนี่หลุดเด้เบี้ยนี่บ่รู้บ่าบ่าผิดตัวแล้วคริยะบ่งนี่ตัวผิดตัวแล้วนี่เนาะว่าละตากองยะหลุดแล้วนี่เนาะเออไม่มาแล้วอยู่อะไรบ่งนี่แล้วผิดอะไรสรเอาหลุดแล้วนี่กีละตะวะจ๋าเถอะเนี่ยเป็นคริยะบ่งนี่ผิดนี่วะเนาะ ဖိုးကြီးကိုဖိုးကြီးကိုဟိုဇာပါလဲဟိုချီယူသူတော့မဲငါတပီတဲတော်တာငါတပီတဲဓမြတွေပါတဲ့ဟာပါတဲ့တော့တပီတဲဆရာသူတပီတော်ပါပါတဲ့ဟိုပါတော့ဦးမေကြီးရဆိုတော့အခေအခါပြိနိုင်ငံကြီးကတိတ်မငြိမ်တဲ့ကကြလူထွက်တော့ဓမြဖိုးကြီးလို့တယ်ဟုတ်လားနာမည်ကြီးတယ်ငါတပီတဲမှာဓမြဖိုးပါတဲ့နော်အဲ့ဒါတို့လည်းပဲဘယ်လိုတမိုင်းတွင်ကြအောင်လဲမသိနော် ကိုယ်တပီတဲ့ဓမြဘိုးတို့တောင်ကျန်သူဘိုးတို့အလောင်းလောင်းတည်ဟုတ်လားကဲစက်ကြည့်မယ်
အဲ့ဒီမှာဘသူတွေကအဲ့ဒါမဲပေးတယ်လဲမဲယူတယ်လဲဆိုတော့ဝိသလီပြီးဝိဇီတိုင်းသာဝိဇီမင်းတို့ရဲ့သားဖြစ်တဲ့ယဟန်ငယ်900သူတို့ဟာတဲ့နဝဂါဇေဝငယ်လဲငယ်ရတဲ့အပကတိညုနောစာပညတ်တော်မူအပ်ပြီးတဲ့သိခါဘုကိုမတိလဲမတိကြတဲ့ရာဇဂျောမြို့၌နေကြကုန်သောဝိဇီမင်းတို့ဤသားယဟန်900တဲ့ရှင်ဒီဝရရဲ့နောက်ကိုပါသွားတဲ့ပုဂ္ဂိုလ်တွေဆိုငယ်လီငယ်ကိုပညတ်တော်မူအပ်ပြီးသောသိခါဘုကိုမတိလဲမတိကုန်သောဝိသလီမြို့၌နေသောဆိုရအောင်အဲ့ဒါသူကပြောတာသူတို့ကရှင်တေဝရပြောတာအေးဒါဓမ္မအစစ်ပဲသူကတော့မဲပေးနေတာပြောနေဒါဝိနည်းအစစ်ပဲဒါဘုရားဟောရဲ့အဆုံးမဩဝါဒအစစ်ပဲဆိုပြီးတော့မှန်သွားလဲအတုတွေကိုဘာလို့တော့အစစ်ဆိုတော့မဲဆွဲတယ်ဆိုကြတယ်အဲ့ဒါမဟုတ်ဟုတ်ကဟုတ်ကတယ်ပါမှာပေါ့နော်အဲ့တော့မဲပေးလိုက်တယ်အဲ့ဒီမှာတန်ခါခွဲပြီးတော့အဲ့ဒီရန်900ကိုခေါ်ပြီးတော့ဂယတိတကြွအဲ့တော့ရှင်မာမောက္ကလံကအဲ့ဒီအဖြစ်ပြက်ကိုမြတ်စွာဘုရားစီသွားလျှောက်တယ်မြတ်စွာဘုရားရှင်ဒီဝရတန်ခါကိုခွဲပြီးတော့ရန်900ခေါ်ပြီးတော့ဂရတိတကြွသွားပြီဗျာမြတ်စွာဘုရားအပြစ်တင်တယ်နော်ဩသာရိပုတ္တရာရှင်သာသာရိပုတ္တရာမောက္ကလံတို့တင်တို့တွေဒီကိုတော့ငငယ်လေး900ပေါ်မှာနည်းနည်းလေးမှမတနာကြဘူးနော်ဗျာမြတ်စွာဘုရားလေးတယ်ဟုတ်လားကာရုံညံပြီးနဘဝိတ္တိနာမဒီရန်ငယ်900ရဲ့အပေါ်မှာတဏာမှုကရုဏာကလေးမြတောင်းပါတဲ့တော့မဖြစ်တုံပြီးသွားကြတဲ့အဲ့ဒီယဟငယ်900ကြီးဝမပြစီခြင်းတို့မရောက်သေးမီမပြည့်စီသေးခင်မင်းတို့သွားကြတင်ကြဆိုဇာတိဗုဒ္ဓရာမောက္ကလံတို့တင်တို့မှာထိုယဟငယ်တို့အပေါ်၌တဏာခြင်းမြသည်လီမဖြစ်တုံပြီးတို့ရန်ငယ်တို့သည်ជីវားမဲ့ပျက်စီးခြင်းသို့မရောက်မကြမီရောက်ကြလိမ့်မည်ဝါမရောက်ကြသည်မီလိုက်သွားကြကုန်အဲ့ဒါတို့လိုက်သွားရတယ်နော်အဲ့ဒါလိုက်သွားတာကိုဗျာရန်ငယ်လေးမြတ်စွာဘုရားရဲ့မနီးအနီးအနီးနာလေးသတင်းသုံးနေတဲ့ရဟန်းလေးတပါးထငိုပါလေရောဗျာဟာမြတ်စွာဘုရားကဟာဦးစင်းလေးဘာလို့ငိုတာတော့ချက်သားရဟန်းတော်လေးဘာလို့ငိုတာတော့ဆိုတော့ဝူဟူဝူဟူဝူဟူနော်အရှင်ဒေဝရရဲ့တရားကိုနှစ်သက်လို့အဂတဝကမဟာသာအဂတဝကနော်ရှင်သာရိပုတ္တရာရှင်မမောက္ကလံလဲလိုက်သွားပြီဆိုတော့ဒီလိုငိုရမှားလားအဲ့ဒါနဲ့မြတ်စွာဘုရားကဖြည့်ရှင်းရင်သူ့အထင်ကဒေဝဒရသဓမ္မရောစင်တာတော့ရတယ်နော်အရှင်ဒေဝရရဲ့တရားကိုနှစ်သက်လို့လိုက်သွားတယ်လို့ထင်လို့ဘာဖြစ်လဲငိုရနော်မြတ်စွာဘုရားရဲ့ဆုံးဖြတ်ချက်ကသူတို့ဘာကြောင့်သွားလဲလို့မေးလို့ရှိရင်ဘာမှမသိနားမလဲနေတဲ့ရဟန်းငယ်900ကိုအကျိုးကြောင့်တည်အောင်လွတ်လိုက်တာသွားတာသွားပါပြီနော်အဲ့တော့မဖြစ်နိုင်တဲ့ရာဝတ္ထုတစ်ခုကလည်းပဲဘာဖြစ်လဲလို့မေးလို့ရှင်ရှင်မာသာရိပုတ္တရာနဲ့ရှင်မာမောကလံဒီဝရရဲ့တရားကိုနှစ်သက်မှုဆိုတာဒါဘယ်တော့မှမဖြစ်နိုင်တဲ့အရာတဝတ္ထုတစ်ခုပဲနော်အဲ့ဒါနဲ့ရှင်ဒီဝရကပရိသတ်ချမ်းရံပြီးတော့တရားဟောထိုင်နေတဲ့အချိန်မှာရှင်သာရိပုတ္တရာနဲ့ရှင်မာမောကလံကြွလာတာကဝေးရနေလမ်းမြင်လိုက်တယ်ဆိုရင်ကိုပဲဟေးမြင်တယ်မို့လားတဲ့မသူဘာအားရတက်လာဟုတ်လားမြင်တယ်မို့လားတဲ့ငါတရားကောင်းကောင်းဟောတာတဲ့ဒါဘုရားစတိုင်ပြောတာနော်ဘယ်ဘယ်လည်းဒီလိုပြောတော့မှာလားအဲ့တော့ငါတရားကောင်းဟောတာတဲ့ငါတရားကောင်းဟောမဟုတ်ဆိုတာမင်းတို့ကြည်လိုက်လေတဲ့မြတ်စွာဘုရားရဲ့အဂတဝကနှစ်ပါးပြည့်တဲ့ရှင်သာရိပုတ္တရာရှင်မာမောကလံငါတရားကိုနှစ်သက်လို့ငါစီလာနေတယ်လို့ပြောပြီးတော့ကောကာလိကကအဲ့ဒီလိုပြောတဲ့အခါမှာကောကာလိကကနည်းနည်းလေးနောက်ကနေလက်သေးနဲ့စိတ်ပြီးတော့သတိပေးလိုက်တယ်လက်သေးနဲ့စိတ်ချင်းနဲ့စိတ်မပါဘူးလို့လားနဲ့တို့ပြီးတော့မဟာဥသောဒေဝရတ္ထသာရိဗုဒ္ဓမောက္ကလနေဝိသတိအဲ့တော့ငါရှင်ဒေဝရတ္ထသာရိဗုဒ္ဓမောက္ကလနဲ့အကျွမ်းမဝင်နဲ့တော့သာရိဗုဒ္ဓမောက္ကလနေတို့ဆိုတာလိုမကောင်းဘူးအလိုဆိုးတယ်အဲ့တော့အလိုဆိုးတို့လိုက်ကြတယ်အလံအာဟုသောမဟုတ်ပါဘူးကွာမင်းဘာလေလာပြောနေတာတော့ဟုတ်လားမယုံတော့သွာကတံတေတံယတောမေဓမ္မရောဇန္တိငါတရားကိုကြိုက်နေသတို့လာကြတဲ့သူတို့ရဲ့လာခြင်းသည်ကောင်းသောလာခြင်းဖြစ်တယ်။မင်းပြောတဲ့အတိုင်းမဖြစ်နိုင်ဘူး။အဲ့ဒါနဲ့ဒေဝရကရှင်သာရိပုတ္တရာကိုနေရာတဝက်နဲ့ဖိမ့်မှန်လိုက်တဲ့ चित्त သာရိပုတ္တရာဒီမှာအော်ငါရှင်သာရိပုတ္တရာဒီနေရာမှာလာထိုင်ဖို့ရပါပြီတော်ပါပြီအဆင်ပြေပါပြီဆရာကြီးနဲ့ဓာတ်မထိုင်ဖို့ပါဘူး။အဲ့ဒါဒီလိုအဲ့လိုပြောမှာပါလေ။
အဲ့ဒါနဲ့တနေ့ရယူထိုင်းတယ်နော်အဲ့တော့အလဲစီရီရဲ့နေရာကိုသွားလို့ရှိလို့ရှိရင်လည်းပဲအဲ့တော့သူတို့ရဲ့ဘယ်လိုပြောမလဲအဲသူတို့ရဲ့နေရာမှာဒါထိုင်းလို့လစ်စီဖြစ်တဲ့ပုံကထိုင်လို့ရတယ်ဆိုတာကိုဒီနေရာမှာတစ်ချက်ထောက်လိုက်ပါနော်အဲ့တော့တနေ့ရယူတော့ပါဖြစ်လဲထိုင်းတယ်တဲ့အရှင်သာရိပုတ္တရာကပြပရိယတ်တိဘုဒ္ဓတာနဲ့ပြည့်စုံသည့်အားလျော်စွာအဲ့တော့ညက်အချိန်တော်တော်ကြာကြာညက်အချိန်တော်တော်ကြာကြာတရားဟောတယ်တရားဟောပြီးတော့အရှင်သာရိပုတ္တရာကိုဗားတယ်တော့ဆိုရင်တရားဟောတိုက်တော့နေနော်ဒါလည်းဘုရုစတိုင်ပဲတော့အေးမြတ်စွာဘုရားရဲ့ပုံသဏ္ဍာန်အတိုင်းသူကဖမ်းတာနော်ဘယ်လိုပြောလဲဆိုတော့တဲ့ကဲဆိုငါရှင်သာရိပုတ္တရာငါရှင်သာရိပုတ္တရာယံပေါင်းသည်ကင်းတော်ဒီနာမိတ်တာရှိပါ၏ယံတို့၏အတွေ့တရားရှိသောစကားသည်သင်ဉဏ်ဤအာယုံဖြစ်ပါစေလောဝါသိဉဏ်အထင်ပါစေလောတမီတော်ဤကြောင့်ကုန်သည်ညောင်းဤတို့ကြောင့်ကုန်ကိုငါဇတန်အုံးမိနေငါဤတို့လာလို့ဆိုငါဤကြောင့်ကုန်သည်ညောင်းဤငါဤကြောင့်ကုန်သည်ညောင်းဤထိုကြောင့်ကုန်ကိုငါဆက်တော်ဥမီဤတို့ပြောရင်တိုက်တော်မီဒါဝေရောက်မြတ်စွာဘုရားပြန်မေးဦးမှာနော်အဲ့ဒါမှမဗျာဆိုပြီးတော့ရှင်ဒေဝရတ်ရဲ့စကားကိုလက်ခံပြီးတော့ရှင်ဒေဝရတ်ကလည်းပဲသင်္ကန်းကြီးကို၄កောက်ခောက်ပြီးတော့အဲ့ဒါခင်းပြီးတော့ညာဘက်စောင်းပြီးတော့တိဟတ်တရားမလို့မြတ်စွာဘုရားစတိုင်ပဲဟုတ်လားဒါမဲ့ပင်ပင်မှန်မှန်နဲ့တတိကင်းကင်းတတိအဲ့တော့တတိယလည်းပဲမရှိတဲ့အခါကျတော့တခဏတည်းပဲအိပ်ပျော်သွားတယ်အိပ်ပျော်ရတဲ့အချိန်မှာရှင်သာရိပုတ္တရာလုံငန်းစပြီးအာဒေသနာပါတိဟာရိယနုသာသနိယဓမ္မိယကထာယဘိက္ခုဩဝရိနုသာတိအာဒေသနာနုသာသနိနဲ့နော်သူတို့နှစ်ပါးအတူတူပဲအရှင်သာရိပုတ္တရာလည်းပဲအာဒေသနာနုသာသနိပါတိဟာရိယနဲ့တရားဟောနေကြအာဒေသနာပါတိဟာရိယဆိုတာကသူရာစိတ်ကိုသိပြီးတော့မှတရားဟောတာကိုအာဒေသနာပါတိဟာရိယပြောမှမင်းနဲ့နော်အနုဒသနီဆိုတာရိုးရိုးတရားဟောတာကအနုဒသနီလို့ခေါ်တယ်ရိုးရိုးတရားဟောတာပါတယ်အရှင်များတို့ညမှာအရှင်များတို့စီမှာဒါရှိလားမရှိပါဘူးတပည့်တော့ဘယ်ညင်းမှမရတာရေဟုတ်လားအဲ့တော့ရှင်သာရိပုတ္တရာယန္တပိတရားလျော်စွာဘိညာဉ်ဧဘာရီရတယ်ဘိညာဉ်ဧဘာရီရသည့်အားလျော်စွာအဲ့ဒီယဟန်ငါရရဲ့စိတ်ကိုတိတိပြီးတော့မှသူတစ်ပါးစိတ်ကိုတိတိပြီးတော့မှတရားဟောတဲ့အလစ်ဒီအရှင်သာရိပုတ္တရာရဲ့အလစ်ဣတိပါရိယရိယနုဒသနီတကောပြပြပြီးတော့တရားဟောတဲ့မူတဲ့အလစ်ဒီအရှင်မာမောက္ကလံရဲ့အလစ်သွားပါပြီနော်အေးအဲ့ဒါနဲ့ခေါ်လိုက်တော့အကုန်လုံးဘာတွေဖြစ်သွားလဲသောတာပန်ဖြစ်သွားတာသောတာပန်ဖြစ်တဲ့ခါကျတော့အရှင်သာရိပုတ္တရာကယဟန်တော်တွေကိုအမေ့ရှိတယ်လာသွားကြမယ်မြတ်စွာဘုရားစီကိုမြတ်စွာဘုရားရဲ့တရားကိုကြိုက်နှက်တဲ့သူလိုက်ခဲ့ကြဆိုတော့အကုန်လုံး900လုံးဘာဖြစ်သွားတော့ပါသွားတယ်နော်ပါသွားတဲ့အချိန်မှာတဲ့အဲ့ဒီမှာကောဂာလိကကဒေဝရတ်ကိုအုပ်ထားပေသည့်ဒီနေရာမှာတော့မပါဘူးအနဲ့ထဲမှာပါတယ်နော်ဘာနဲ့ဘလို노လိုက်တာတော့ဒူးနဲ့တိုက်လိုက်တဲ့သောပေါ်လားသူကညာဘက်ဆောင်အိမ်နာမလားညာဘက်ဆောင်ရင်လည်းဂရင်းပေါ်လားဟမ်မနေ့ကခွက်စည်းနဲ့ဥပုဒလနဲ့ပြောတော့အောင်တော့တပည့်တော်အထင်ကတော့ဂရင်းမပါဘူးဆိုရင်ဒီကညာဘက်တော့ညာသူကညာဘက်ဆောင်အိမ်နာနော်ဟုတ်တယ်မလားညာဘက်စောင်းအိတ်နေတာဆိုတော့အဲ့တော့ဂရင်းဘောဆိုရင်တော့ဒူးနေတော့ကွက်တီပဲဗျာနော်ဒင်ကနေပဲဟုတ်လားဒါပေမဲ့ဟိုခက်ကြမ်းကြမ်းတော့မဟုတ်နဲ့တို့ယုံတော့ပဲဖြစ်လာမှာပါနော်ဟုတ်တယ်မလားတပည့်တော်အစင်းစားတာတော့အဲ့လိုပဲဖြစ်မှာပါရှင်ဒီဘုရားလည်းသူကအချိန်ရရှိသေးတာဆိုတော့အဲ့တော့ဂရင်းမဟုတ်ဘူးဆိုလို့ရှင်လည်းပဲညာဘက်စောင်းအိတ်တယ်ဆိုရင်လည်းပဲအဲဒူးနဲ့တော့ဘူးကဒူးနဲ့ကကြတော့မတက်ဘူးဗျာနော်ဟုတ်တယ်မလားကျမ်းမြေပေါ်မှာညာဘက်ဆောင်အိမ်ဒူးနဲ့သွားတော့ကြတယ်ဒူးနဲ့မတော့ဘူးခြေဦးနဲ့ပဲတော့တယ်ခြေဦးနဲ့ပဲတဲ့တယ်နော်ဒူးနဲ့မတဲ့ဘူးစဉ်းစားကြည့်ရတာပါလေအဲ့တော့ဒူးနဲ့တဲ့တယ်ဆိုတော့ဒါကဲဂရင်နာတက်ထားပေးလိုက်ကြဆိုဟုတ်လားအဲ့တော့ဂရင်နဲ့အိမ်နေတယ်ညာဘက်ဆောင်အိမ်နေဒူးလေးနဲ့တော့ပြီးတော့အုပ်ထားပေးပြီးနိုးလိုက်တယ်ငါမပြောဘူးလားဆိုတော့လာပြီဟုတ်လားရှင်သာရိပုတ္တရာနဲ့ရှင်မာမောက္ကလံကိုအကျော်မွင့်ပါနဲ့တို့ဟာလိုဆိုးရှိကြတယ်လိုဆိုးကိုလိုက်ကြတယ်အဲ့တော့ခုနကမအိတ်ခင်မြင်နေရတဲ့ယဟန်ငါးရမြင်ခွင့်အခုအိတ်ရထားလိုက်တော့ကြက်ပြောင်ငက်ပြောင်ပြောင်နေတော့ဗဇက်ကနေဘာထွက်သွားအေးသွေးဘူးတွေထွက်လာတယ်တဲ့ရှင်သာရိပုတ္တရာနဲ့ရှင်မာမောက္ကလမြတ်စွာဘုရားရှိသွားရှင်သာရိပုတ္တရာကမြတ်စွာဘုရားကိုလျှောက်တယ်တဲ့တာရုပန္တိဗေဒနုတကဘိက္ခုပုဏ္ဏဥပတံပတံပိစီယမှာမြတ်စွာဘုရားတဲ့ဒီရှင်ဒေဝရတ်နောက်ကိုလိုက်ရတဲ့ဒီယဟန်ငါးရကိုထပ်ပြီးတော့ယဟန်ခံပြရမလားဆိုတော့တပြည့်တော့ဒါကြည့်တယ်ပုဏ္ဏဥပတံတံပိစီယတဲ့ကန်ထက်တယ်ကန်ထက်တယ်ဆိုတော့ဒီရစားနော်ဒါပေမဲ့တော့ဘာမောကကျုပ်စီရတော့သူဟိုဆွဲထဲမှာကန်ထက်တယ်ဆိုတဲ့နေရာမှာတပည့်တော်တို့ဟိုဇဂိုင်းအင်းဝခက်တောင်ဖီလာဆီရတော့လက်ထက်မှာ
ဝိနည်းလင်္ကာရတိကာထဲမှာအဲ့ဒီမှာရေးထားတာပေါ်အဲ့စာအုပ်ထဲမှာကန်ထက်တယ်ဆိုတာအဲ့ဒီခေတ်ကနေစပေါ်တယ်လို့ပြောတာပဲလေဒါပေမဲ့ဒါကိုလည်းကြည့်ရင်ဒီမှာလည်းကန်ခတ်တယ်ဒါပြောလို့မရတော့စင်ပူနာနဲ့ဥပသံပရာပေါင်းလိုက်ပူနောပသံပရာရမှာလားအဲ့တော့သူတို့ကိုထပ်ပြီးတော့ရန်ခံပေးရအောင်မလားဆိုတော့အလံသာရိဗုဒ္ဓမလိုပါဘူးကွာတဲ့ထုတ်လစင်းတာဒေသနာကြားခိုင်းလိုက်ထိုက်လာတာဒါဟုတ်တာဗေဒနုဒကရန်နေဆိုလို့ရှင်ထုတ်လစင်းကဘာတဲ့နေလို့ပြင်းရတော့ရှိခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဘာပဲဒေသနာကြားရတော့ထုတ်လစင်းပဲနော်ထုတ်လစင်းပဲဒေသနာကြားခိုင်းလိုက်ပါထပ်ပြီးတော့ရန်ကန်စစ်မနေပါတော့နဲ့တဲ့ကရမနာတေသာရိမုရဒေဝရရောပတိပိစတိပြီးတော့ရှင်ဒေဝရရဲ့လှုပ်ပုံကံမောသိလေလို့တဲ့အတွက်ကြောင့်မလို့တဏီယံပြောလို့ရှင်ဒီဇတ်တော်ကိုဟောတော်မူလို့တဲ့အတွက်ကြောင့်မလို့ရှင်သာရိပုတ္တရာကိုမြတ်စွာဘုရားရှင်ကိုရောမြတ်ကဘယ်လိုမဲ့တဲ့ယသသာရိပုတ္တရာကထံဘယ်လိုလှုပ်ပြီးတော့ဒေဝရရောပတိပိစတိဒေဝရမင်းတို့ပုံမှာဘယ်လိုဆက်ဆံသလဲအဲ့တော့မြတ်စွာဘုရားဒေဝရဟာညစ်တော်တော်များများမှာယဟန်တန်ဃာတော်ရှင်သူမြတ်တွေကိုတရားဟောတယ်တရားဟောပြီးတော့အတော်လေးညင်းနေလားတဲ့အခါတပည့်တော်ကိုတိုက်တွန်းတယ်တိုက်တွန်းပုံလေးကခုနတိုက်မယ်နော်အဲ့တော့ဆက်ခေါ်လိုက်ပါဦးအဲ့တော့ကိုတော်ဒီနားလို့ရပါသေးတယ်မိတ်ချင်ကြပါသေးဘူးမိတ်ချင်ကြသေးဘူးအဲ့တော့ခါးချောင်းနဲ့ကြောချောင်းနဲ့လျောင်းလိုက်အောင်မဲအဲ့ဒီလိုပြုကျင့်ပါတဲ့ဖရာလို့ရှောက်လိုက်တဲ့အခါမှာဗုဒ္ဓဘဝံဘေကဝေရိညာဝနေမဟာတရတိရှေးတော်ကတောကြီးတစ်ခုမှအိုင်ကြီးတိုင်ဆိုတာရှိတယ်အဲ့ဒီတော်ကြီးတဲ့မရှိတဲ့အဲ့ဒီအိုင်ကြီးကိုအမိပြုပြီးတော့စင်ကြီးတွေနေကြတယ်အဲ့ဒီမှာစင်ကြီးတွေကအဲ့ဒီအိုင်ထဲကိုစင်နှာမောင်းကြီးတွေနဲ့ကြားဆွဲကြားရင်းတွေကိုနှုတ်ပြီးတော့ကောင်းကောင်းခါကောင်းကောင်းဆေးပြီးတော့မှရွှွန်နေပြောင်ပြီးဆိုမှရွှွန်နေမရှိဘူးဆိုမှအဲ့ဒီကြားဆွဲကြားရင်းတွေကိုတေးသေးချာချာခါဝတန်းခါရိတ်တော်ကောင်းကောင်းဝါပြီးတော့မှဣဇောဟရဏီမျိုးကြတယ်အဲ့ဒီလိုစင်ကြီးတွေကောင်းကောင်းရှုနေပြောင်းအောင်ခါပြီးတော့မဝါမြို့လိုက်တယ်အဲ့ဒီကြဆဲကြရင်တွေသည်တဲ့အဲ့ဒီစင်ကြီးတွေအတွက်ဝဏယအစင်လာဖို့ဗလာယကိုအားတိုးဖြစ်ကြတယ်တတော်ဏိဒနံအဲ့ဒီကြဆဲကြရင်စားမှုအကြောင်းပြုပြီးတော့ဒေတာတွေဒီမလောက်ဒုက္ခတွေရောက်တာတွေသူတို့မခံစားရဘူးဒါပေမဲ့လို့တော့အဲ့ဒီစင်ကြီးတွေကိုမဟာနာဂနာနုသိက္ခမနာစင်ကြီးတွေကိုအတူလိုက်ကြတယ်စင်ပေါက်ကလေးကလေးကတော့တဲ့သူတို့ကအဲ့ဒီအိုင်ကြီးတဲ့ဆင်ဆင်ကြီးတွေလှုပ်တလို့နာမောင်းကြီးတွေနဲ့ဆင်ကြဆွေကြရိုးတွေကိုဖြတ်နှုတ်ပြီးတဲ့ခါကျတော့ကောင်းကောင်းလက်ရည်မစီဘူးကောင်းကောင်းလက်မခါပဲနဲ့ရှွန့်တွေနဲ့အတူစားလိုက်တဲ့ခါကျတော့အဲ့ဒီသူတို့စားလိုက်တဲ့ကြဆွေကြရင်ဒီအဲ့ဒီစင်ပေါက်ကလေးတွေအတွက်နေဝဝန္နာယဟောဒီအစင်လာဖို့အတွက်လည်းဘာဖြစ်လဲမဖြစ်သလိုကွင်းကွင်းလေးဒီကအစင်လာဖို့အတွက်လည်းဘာဖြစ်လဲမဖြစ်သလိုတဲ့ပြီးတော့ဗားတဲ့တော့မေးလို့ရှင်နဘလာရပါပြည့်လဲကွာကောင်းဖို့အတွက်လည်းမဖြစ်ဘူးတဲ့ပူတယ်လားအောက်ချလိုက်အေးဟုတ်ရောမဖြစ်ဘူးတဲ့နော်အဲ့တော့တတော်နိဒာနံနဲ့အဲ့ဒီကြာစဲကြာရင်စားမှုအကြောင်းပြုပြီးတော့တေတာမျိုးလည်းတချို့ဆင်ပေါက်ကလေးတွေဖြစ်တယ်နော်ပြီးတော့ဗားတဲ့တော့တေမလောက်ဝေဒနာမျိုးလည်းခံစားရတာမျိုးမရှိဘူးလားရှင်ရှိတယ်တဲ့အဲ့ဒီအဖြစ်ပြက်ကိုမြတ်စွာဘုရားကမဟာဝရဟတမဟိန်ဝိကရုဘတော်ဘိသိံပါရတော်ဂတ္တနတနတိတုဇဂတော်ဘိန်ကောဝပင်ကံအဘိဘခယိတ္ဝမမနုကရုဘံပကပနောပါရတော်မရိတတိငါဘုရားရှင်ကိုတုတဲ့အရှင်ဒေဝရသည်နောင်တစ်ချိန်မှာအထီးကျန်စွာနဲ့တရားလိုက်မယ်မြတ်စွာဘုရားဗျာဒိတ်ပေးလိုက်မှာလားအဲ့ဒါမြတ်စွာဘုရားရိပ်ပေးလိုက်တယ်ဗျာရိပ်ပေးလိုက်တယ်ဒါဓမ္မပဒမှာကြီးလိုက်ရင်လည်းသိတာတယ်နော်မြတ်စွာဘုရားမဖူးရတာဘယ်နှလား6လလောက်ပါဘယ်နှလားတော့အဲငါကျန်လဲတလားထည့်ပေးလိုက်တာတယ်နော်ဟုတ်လား6လနော်အဲတမန်ရဲ့အင်္ဂါ7ပါရွတ်ဟေသောတာအာသနာထောင်တတ်သည်တာဝေဒာသတဆင့်ဈာတိစီတတ်သည်ဩဂေတာဇာတင်ယူတတ်သည်ဒါရေတာဇာဆောင်ရက်မတနိုင်သည်ဝိညာတာဇာအိဗေကိုကိုရိုင်းနားလည်သည်ဝိညာပေတာဇာသူရဘာကိုနားလည်စေတတ်သည်တဟိတာတိတတကုသလောဇာဇီဝနှင့်ဆက်ရှင်သောဇကမဇီဝနှင့်မဆက်ရှင်သောဇက၌ဝါပြောသင်သောဇကမပြောသင်သောဇက၌ကြွတ်ခြင်းသည်နောဇာကလာကာရကိုတမန်သိရင်ကမတစ်ချက်တော့
ရပါစေ။အဲ့ဒီတမန်ဆိုင်အင်္ဂါနဲ့ရှင်းချက်နဲ့ပြည့်စုံတာကတော့ရှင်သာတိဗုဒ္ဓရာပဲ။ဂါထာကဘာပြောတာလဲလို့မေးလို့ရှိရင်တဲ့ဂါထာကျတော့ဂါထာထဲမှာတော့တပည့်တော်အင်္ဂါချက်ကြည့်ရတာကသူကအဝါရှိတယ်။တပည့်တော်တမန်ဆိုင်အင်္ဂါကိုဂါထာထဲမှာ၅ချက်လောက်တွေ့ရတယ်ဟုတ်လား။တချို့တမန်တွေကဘာ ਈ တော့ဆံကေအော်သုံးမင်းဆံကေသုံးမင်းဆံကေလို့ခေါ်လာတာအော်ကြီးအဲ့တော့ကြမ်းတမ်းတဲ့ဇကားကိုဆိုလေးရှိတယ်ပြိတ္တထဲကိုရောက်ပြင်မဲ့လို့တဲ့မကြောက်တရအောင်မှတ်မိနော်တမန်တဲ့တို့မိသည်ကြမ်းတမ်းတဲ့ဇကားကိုဆိုလေးရှိတယ်ပြိတ္တထဲရောက်လဲဘာဖြစ်လဲတမန်မကြောက်အောင်နော်မင်းတတ်ပြင်မဲ့ဘာကြောက် no မကြောက်တော့ရတယ်နော်အဲတချို့ကမဟုတ်ဘူးတက်ပြစ်မဲ့စင်တက်တက်ပြစ်မလားဟုတ်လားတက်ပြစ်မလားပဲငါပြောမယ်စကားကိုရောင်းမယ်ဖြစ်အောင်ပြောပါမှာလားဆိုတော့အဲ့လိုဖြစ်ကုန်မှာနော်ပြီးတော့စကားကိုမယုတ်လျော့စေစကားမှန်မှန်ကန်ကန်ပြောတယ်အဲ့တော့မာယွင်းဝါတာဖျောက်ပြန်သွားတာတို့အဂရီလိုက်ပြီးတော့စကားကိုကိုယ်လိုကန်လန်းပြောတာမရှိဘူးနှစ်ချက်ပြီးတော့နတ်စာရီတီတာနောက်မှစကားကိုဖုံးကွယ်ရေးမထားအဲ့တော့သတင်းစကားကိုပြီးပြင်ပြန်ကြားတယ်ပြီးတော့အာသန်ကြီးဆိုယုံမတန်တရားမရှိတွန်းဆုံတွန်းဆုံမလုတ်တတ်ဘူးတဲ့မလုတ်တတ်ပဲနဲ့တွန်းဆုံတွန်းဆုံမဟုတ်ပဲနဲ့ပြောဆိုတတ်တယ်စကားပြောတဲ့ခါမှလည်းတွန်းဆုံတွန်းဆုံမဟုတ်ဘူးပြီးတော့ပတိညင်ပေးဖို့မေးတဲ့ခါမှလည်းပဲစိတ်မဆိုးဘူးတဲ့အဲ့ဒါအင်္ဂါငါးဂါထာထဲမှာတော့အဲငါးချက်တွေ့ရတယ်နော်အဲ့ဒါငါးချက်တော့မှတ်သားအောင်ပြတာပါအဲ့တော့အရှင်ဒေဝရတ်ကိုအပေကြသွားအောင်အပါကြီးကိုအပေထဲမှလည်းပဲနေရီကိုငရဲဆိုတဲ့အပေအပေကငါးပုံရှိအပေကဘယ်နှပုံရှိရလဲလေးပုံရှိရမလားအဲ့တော့ဘဲပုံလဲအေးအဝီစီငရဲမမိတယ်နော်အဲ့တော့ကပ်ပတ်ထောအာယုကပ်ပတ်လုံးတီးတော့အတေကိစောကုစားလုံးမရဘူးအရှင်ဒေဝရအခုတန်ခါတင်းကွဲလက်တယ်နဲ့တပြိုင်နဲ့ဘဲရောက်သွားတော့အဝီစီငရဲကြတော့မှာဒီအဝီစီငရဲမကြအောင်ဖရာအစုတထောင်ကလာပြီးတော့ကုစားတော်လဲပဲမကြအောင်ကုစားခြင်းကစွန့်နိုင်သလားလို့မင်းမစွန့်နိုင်ဘူးဒါကြောင့်မလို့အတေကိစအဲ့ဒါသူ့ကိုငရဲရောက်သွားအောင်ဝိဇိငရဲရောက်သွားအောင်အာတ္တဓမ္မ၈ပါးကလုတ်တယ်အဲ့ဒီအာတ္တဓမ္မ၈ပါးပြောဆိုလက်လက်ဟူသောအကြောင်းရှိသောမာနသသောတရားလက်မရခြင်းလက်မရခြင်းဟူသောအကြောင်းရှိသောမာနသသောတရားအချံယံကျော်သောအချံယံကျော်သောမဲ့ခြင်းမိမိအပေါ်၌ကောင်းစွာပြုအပ်သောယုသိမှုမိမိအပေါ်၌ကောင်းစွာမပြုအပ်သောယုသိမှုယုံမာသောလူရှိသူရဲ့ဖြစ်သည်ထင်ရှားမရှိသောဂုံပြင်းချင်းမွန်ကံလိုခြင်းယုံမာသောမိတ်ဆွေရှိသူရဲ့ဖြစ်ခုနကအပေါ်မှာလက်သေးခွင်းလေးနဲ့ပြထားတဲ့ဟာကတင်ငါချင်တော့အဲ့တော့အဓိကမိန်ပဲခွေးဘာဟောင်းတာတချို့နာနာဘာဝိနာဘာဝတွေဝင်လဲခွေးတွေဟောင်းနေတဲ့စေညာနေလူတွေလာတော့ဟောင်းတာလားဟာကျေးဇူးတင်ရမှာလေခွေးမကြီးကသဘောမပေါက်ဘူးနော်ခွေးဆိုရတယ်ပဲပေါ့မှာအဲ့တော့လက်ဟူသောအကြောင်းရှိသောမာနစားသောတရားဆိုတာတချို့ကရှိတယ်ဒါတကယ်တော့ဟိုဆောင်းချောင်းဥကွေလေးတွေ့လို့ရှင်ပြောပြောလို့တရားတခါလို့ရှင်ကိုကလက်လာပါများလာလို့ရှင်မဲလူသိလူလူလို့သိမထင်တော့ဘူးလက်ပန်းစံတားများလိုက်ဘာဖြစ်တော့အိတ်ဖောင်းရင်ဘာဖြစ်တယ်လို့ကြားစိတ်ပြောင်းတယ်ဟုတ်တယ်မလားအဲ့ပတ်စံနေဒါရှိလာလို့ချင်းလူသိမ့်မတင်ကွာတဲ့အဲ့ပတ်စံမရှိရင်လည်းပဲမမရှိတော့ဘာဖြစ်တော့ပဲအဲ့လိုကလာတယ်သူကဘာမှန်တော့အဲ့ဟိနာမဟိနာပုဂ္ဂိုလ်ရဲ့ဟိနာမတဲ့ဟိနာပုဂ္ဂိုလ်ရဲ့ဟုတ်လားဟိနာမမရှိတော့ဘဲကောင်ဘာကယူဆိုင်စရာလို့လဲဆိုတာတချို့ကရှိတယ်ဟုတ်လားအဲ့ဒါနောက်ဆက်တွေ့ရတာမာနစတဲ့တရားပဲနော်ပြီးတော့အချမ်းရံကြောသောအမှန်ချမ်းရံနေနဲ့များကျင်တယ်ဘယ်ကောင်နဲ့ကြည်ကျင်တယ်ဟုတ်တယ်နော်အဲအချမ်းရံမရှိတော့ဘာဖြစ်သွားမှာမို့လို့မဲနောက်ဆုံးဒီကောင်လည်းသိမှာပဲဟုတ်တယ်မလားအမှဒီလိုလာတာမရှိတဲ့လူကလည်းကြဲတယ်ရှိတဲ့လူကလည်းဗါတဲ့တော့ကြဲတယ်ဟုတ်လားဂုံကြဲနေတာပါနော်အဲ့တော့လူတကာကိုယ့်ပေါ်မှာယူသေးပြေးတယ်မင်းငါ့ကိုဘာဒီကောင်ကဘာကိုတော်တော်များများယူသေးပေးအတိမတ်ပြုတယ်အတိမတ်မပြုတဲ့လူတွေသွားတွေ့တဲ့ခါကျတော့ဒုက္ခရောက်ရတယ်ဒါကမစိုးရင်တပိုင်းမှာလူတက်ခါရတာအဲ့ဒီကိုတော်အဲ့ဒီနာယကဆရာတော်အသက်45နှစ်ပဲရှိသေးတယ်သာသာအဓမ္မစရိယဘုန်းကြီးဆရာတော်ဦးမြင့်အောင်သားတဲ့တနေတဲ့သားတွေပဲထင်တယ်မဘုံတင်ကိစ္စနဲ့ဇီဝေးနေတာ
အဲ့ဒါမူချမ်းကြီးပြစမ်းပါလို့သူကတောင်းတာတောင်းတာကိုဒီကတမူတည်းရှိလို့မပြနိုင်ဘူးသူကဇွတ်တောင်းတယ်ဇွတ်တောင်းတဲ့ခါကျတော့အဲ့ဒီမှာပညာရေးသာသနာရေးမူကအရှင်မရဘယ်เจ้าကလဲလို့မေးလိုက်တယ်စကလုံးလေးကဗားတယ်တော့ငါလိုလူကိုဒီကောင်ကခမ ्या ကကျုပ်ကိုမသိအောင်ခမ ्या ဘာလဲဗာဒီလိုလာတာဗာတယ်ဗာတယ်နော်ကျုပ်ကိုမသိအောင်ခမ ्या ဘာလဲနော်ဘာလဲလို့ထမိလိုက်တာအမမန်းကအဖြစ်ပြက်ကသူကဒီလိုအဲ့ဒီကိုတော်လေးကသူကဟေးဆိုရင်သူကလက်ကရောက်သွားပြီဟေးဆိုရင်ဘာဖြစ်လဲလက်ကရောက်သွားပြီသူကလက်မြန်ချင်းမြန်ယရနာကူပွဲတို့ဘာတို့တချို့လောစပီကာတွေဘာတွေဖွင့်သွားတာဘာညာချင်းပေါင်းတယ်တို့တွန်တင်းသိမ့်တဲ့သချင်းတို့ဖွင့်သွားတာတို့နော်သူအဲ့မစိုးရင်ကြောင်းရှိမရအောင်အဲမစိုးရင်မြင်လဲသမားတို့ဘာတို့မရအောင်အဲစူညာစူညာတို့မရအောင်စူညာပြီဆိုတာနဲ့အဲ့ဒါသွားပြီးတော့အဲ့ဒါလက်တိကျွေးလိုက်တာနော်အဲ့ဒါဒုံးနဲ့လဲဆော့ရင်ဆော့လိုက်တာပဲဒါရမလို့ဟိုကြောင်းသားဖြတ်သွားမစိုးရင်ကြောင်းသားဖြတ်သွားတော့မယ်ဆိုလို့ရှိရင်လော့စပီကာပါတဲ့လူကလော့စပီကာလေးပိတ်ပေါက်ဖွင့်လိုက်လဲလူကပါတယ်တော့ပေါက်ကလေးကိုဖွင့်ပြီးတော့အိန္ဒိယရရနဲ့ကြော်သွားတာဘာလို့ဆိုတော့မဟုတ်လို့ရှိရင်လက်တိစားဟာလားအဲ့တော့အဲ့နာတဝန်းကျင်ကတော့နာမည်ကအတော်ရှိတယ်ဟုတ်လားနာမည်ကဘာဖြစ်လဲအဲ့နာမည်တော်ရှိတယ်သူ့လိုနာမည်ကြီးတဲ့ပုဂ္ဂိုလ်ကိုဟုတ်လားဒီသာသနာရေးမှုဆိုတဲ့ပုဂ္ဂိုလ်ကအရှင်ဘုရားကဘယ်ကြောင်းကလဲလို့ပြောတော့တော်တော်လောက်ခံမြင်တယ်နော်ကြွားကြရနော်အဲ့တော့ကိလေသာတွေပဲငါရှင်တို့ဘာတွေရတော့အေးကိလေသာတွေပဲအဲ့ဒါငါရှင်တို့အဲ့ဒီကိုတော့ဒီအပေါက်ကြီးကဘိုးမင်းဒီအပေါက်ဖွင့်ပြီးရင်မင်းပြင်းပြန်ပေးကွာဘိုးရဲ့နော်တို့ကြနေအခန်းထဲကကိုဗစ်ထွက်လာအောင်အဲ့ဒါဟိုအဲ့ဒါမကြည်နဲ့တာဒါမဲ့ရိုးရေးစံကဖြစ်နေကြမှာ तू ကသူ့နေသားဖြစ်တဲ့အတွက်ကြောင့်မလို့ तू ကဒီလိုတွန်းထိုးထိုးလိုက်တယ်လို့ပြောတာပဲဒါမဲ့တော့အဲ့ဒါနောက်ကြတော့သူ့အကြောင်းပြုပြီးတော့အဲ့စွန့်ကပြန်လာတဲ့တစ်ချိန်မှာလာမသိဒါချင်းချင်းနဲ့ပြောတာပဲ။မင်းဘာဖြစ်ချင်လို့တော့။ဘာငါဘာဖြစ်ချင်မအောင်ကွာ။နာကတပါးအနေနဲ့ကိုเจ้าမှပြဿနာမတက်ချင်လို့ဆိုပြီးတော့ဒီလိုလုပ်တာပါတဲ့။အဲ့ဒါလည်းပြီးတာပဲ။နောက်သူ့ရဲ့ဆရာတော်ပြန်လာတဲ့ခါကျတော့ပဋ္ဌာန်းဆရာတော်ပြန်လာတဲ့ခါကျတော့နင့်ထောက်ခံရပါလေဗျာ။အဲ့နင့်ထောက်ခံရတဲ့အချိန်နောက်ပိုင်းမှာသူဘသူဘသူတွေကိုတတ်မယ်ဆိုပြီးတော့ဒါချင်းချင်းနေတယ်။နော်။အဲ့ဒါဒါချင်းချင်းနေတာ။အဲ့ဒါတရက်ကိုယ်တော်ဘာမျက်မျက်ကိုတော်တဘာလည်းရှိတယ်အမျက်မျက်ကိုတော်ဘုံကြီးရအခုရန်ကုန်မှာကြောင်းထိုင်နေတယ်ထင်တယ်မင်္ဂလာတော်မဲ့ဒါပေမဲ့တော့ဘုံကြီးတို့မိသည်တက်တည်ကံမလိုက်ရအောင်အမှုဖြစ်ရင်ဘာလုပ်ရတော့ရန်နေရတက်တည်ကံမလိုက်ရအောင်နော်ဆိုရပါစို့ဥညာတော်ကြီးရှင်များလိုက်ခဲ့တဲ့ဒီကိုတော်ဒီကိုတော်ပစ္စည်းခိုးတာမှန်သလားဒါမှမဟုတ်ရင်ဒီကိုတော်ပစ်တတ်တာမှန်သလားလို့မင်းလို့ရှင်ရှင်များမျက်စိလုံးနဲ့တကယ်မြင်ရင်တောင်မှပြောခွင့်မရှိဘူးဝိနည်းတော့ပါလားမြင်တော့ပါပဲလေအဲ့တော့သွားပြောလိုက်လို့မြင်ပါတယ်ကဲဒီတက်တဲ့တော့တချို့ကသေစားသေးတာရှိတယ်မလားဟုတ်တယ်မလားအစားသေးရတာလေမင်းဒီကောင်တက်လိုက်တော့ဒီကောင်သေသွားပြီဒီကောင်သေသလိုမင်းလည်းအစားပြန်သေးဆိုပြီးတော့တရခွင်ကအမိတ်ချလိုက်လို့အဲ့လိုသေသွားလို့ရှင်တက်သေးထွက်ဆိုတဲ့ဥညာတော်မှာတတိယပါရဇီကနဲ့ကြာနိုင်တယ်သောပေါ်လားဒါကြောင့်မလို့ယဟန်တော်ရေးမိသည်သူကိုယ်ကိုယ်တိုင်တက်တယ်လို့မြင်တော်မှာဘာဖြစ်လဲတက်သေးမထွက်ဆိုရအောင်ဟုတ်လားနောက်ဆုံးတော့အတိခံခံပါပဲဟုတ်လားဟိုကိုကိုပြည့်စည်ခိုးတာတော့မှဟိုဟိုကြောက်ရတယ်မလားဟိုနိုင်လာခိုးတာတဲ့တကူကနိုင်လာခိုးတာတဲ့မမီဘူးတဲ့အဲနေရောမမီဘူးဆိုတော့ခွေးချီလေးယူပြလိုက်တာဖုံဖုံညာရေတော့သူတော့ကောင်းနေတယ်ဟုတ်လားအဲအဲ့တော့အဲ့ဒီမှာတတ်လိုက်တာနော်အဲ့ဒီမှာမြားတော်ရဲ့ယာဟုတော့မှာတတ်တာပါဒါမဲ့ခုနကဘုန်းကြီးလည်းပြီးတော့ပြေးချပါတယ်လက်တွေကားတဲ့လက်တွေလည်းကုန်ပြက်ကုန်တော့တယ်ဒါကိုနေတိုင်းကိုတွေးထားတာဖြစ်တော့တယ်ဒါကိုတပြေတော့ဒီဟွာနဲ့ကိုထက်လောက်တယ်ပြိဋ္ဌာရီလိုပဲမိခနဲ့ပဲတယ်အဲပြေးလို့မရတဲ့အဆုံးမှာဒူးထောက်ချပြီးတော့တော်ပါတော့ကွာလို့တောင်းပန်တဲ့အဲ့မှာဒူးထောက်ချလိုက်တဲ့အချိန်မှာဇက်ပိုးကိုတအားချလိုက်တာအဲ့မှာခွေသွားတာဟုတ်လားအဲ့ချိန်မှာ तू ကခုနကမြင်တဲ့ကိုတော်ကအကူကြီးတောင်းတယ်။ဟာလာကြပါအောင်ကြေကြပါအောင်လို့မေးတယ်။
ပတ်ဝန်းကျင်မှာမြင်းလဲသမားတွေဆက်ကားသမားတွေအများကြီးရှိတယ်ကြောင်ပြီးတော့ကြည်နေကြပါတော့နော်ဖုံးရမှုလူပတ်မှာဆိုလို့တဲ့အဲ့ဒီခက်ကလည်းနော်ဖုံးရမှုဆိုရင်တိတ်ပြီးတော့ဟိုဆွဆွဖက်ပြင်းဒါပေမဲ့တိတ်မကြဘူး40နဲ့တနှစ်တခုနှစ်ကဆိုတော့တပည့်တော်မမွေးခင်6နှစ်လောက်ကဖြစ်ပြတခုအဲ့လိုနော်အဲ့ဒါနဲ့1020ကြာ1020ကြာတော့62တခုလား62ခုလောက်လားမသိဘူးလားပြန်လွတ်လာတဲ့ခါကျတော့သူကိုရင်ရေးဖို့တခါနဲ့ထောင်ထဲမှာအဝါပါလာတယ်လို့ပြောတယ်တပည့်တော်ငှက်ဖြားယောဂပါလာတယ်ပြီးတော့အနာကြီးယောဂလာမသိဖြစ်တယ်အဲ့တော့ယွာเจ้าမှာကိုရင်ရေးဖို့ပြီးတော့နေတော့เจ้าကကိုရင်เนี่ยတဖြုတ်ဖြုတ်နဲ့ထွက်တဲ့ခါကျတော့ဘုန်းကြီးရဲ့သတိထားကြည့်လိုက်တဲ့ခါမှာယွာကကိုရင်အမေအဖေတွေကသူတို့ကိုရင်နေနာကြီးယောဂကူးမဆိုးတဲ့အတွက်ကြောင့်မလို့သူတို့ကိုရင်နေကိုအကုန်လုံးလူထွက်ခိုင်းကြတာနောက်ကြတော့သူကိုရွာသူကြီးတွေနဲ့တိုင်ပင်ပြီးတော့ရွာဇေယျမှာထားဖို့တိုင်ပင်ကြတော့သူကလက်မခံဘူးသူလဲထဲမှာပဲသူနေမယ်အဲ့ဒါအစွန်ကိစ္စမှန်သမျှကိုလည်းသူအိမ်ရမယ်ပို့ပေးရမယ်လို့အဲ့ဒီလိုသူကသူပဲစီမံထုတ်တာပါလေဒါပေမဲ့သူကတရက်တခါအဲ့ဒီထောင်ထဲကပါလာတဲ့အဖျားယောဂတခါလေတအားတအားဖျားရင်တတိလစ်လောက်အောင်ဖျားတာဟုတ်လားအဲတရက်တော့ခါမှသူညီမလေးကစွန့်လာပို့တဲ့ခါမှာအဲ့ဒီနေတဲ့တဲရနေပြီးတော့ခွေးတွေခွေးတကောင်လားနှစ်ကောင်လားမသိဘူးတကောင်ပဲထင်ပါတယ်ခွေးတကောင်ဆင်းသွားတာတွေ့တာ ਨੇ သွားတက်ကြည့်လိုက်တဲ့ခါမှာဘိုက်ကပေါက်ဘိုက်ပေါက်တော့ဘိုက်ဖောက်စားတာတော့ဟောလေဟိုတတိလစ်ပြီးတော့နေတာဟိုကအလောင်းကောင်ထင်ပြီးတော့ဟမ်ဘိုက်ဖောက်စားတာဦးတွေကိုဦးတွေကိုကိုရကားရတယ်နော်အဲ့ဒါကန်ကမဆုံးသေးဘူးအဲ့ဒါကန်အိုင်မှာဆုံးနောက်ကြတယ်ဒါမှမဟုတ်အဲ့ဒီမှာအဲ့ဒီခုနကစာချဖုံကြီးကိုမြတောင်တဲကကိုတော်တွေကထွက်လာပြီးတော့စီးရုံကိုသွားပို့တဲ့ခါမှာဘာလို့မေးတဲ့ခါမှာဘာမှပြန်မဖြေဘူးတဲ့မေတ္တာတုတ်ကိုတို့ရွတ်နေတယ်တဲ့နော်အဲ့မေတ္တာတုတ်တရားနှလုံးတေကန်ကြီးရတရားနှလုံးသွင်းမှာပြောဟုတ်တယ်မလားအဝွေကြီးရှိလို့ခံရအောင်မလားပြုသူအစ်ပြိတ္တကြီးဗားတယ်တော့ဒီအဲ့လိုလောက်သမှာပြုသူအစ်ဗားတယ်တော့အေးပြုသူအစ်ဖြစ်သူဟောနော်ပြုသူကတော့ဗားဖြစ်လဲအေးဝွေကြီးရှိရင်တော့ငါရှင်တော့ဗားဖြစ်လဲမနှွဲ့စရံဟုတ်လားမင်းတို့ရေဝွေကြီးရှိရင်တော့ဆက်လိုက်ဩဟုတ်တယ်မလားเสียเราอุโบก็ပြောလိုက်တော့မလားနမ်မရောเมนูကိုပြောလိုက်တယ်တသက်လုံးမှာတစ်ခါမှစကားမပြောတဲ့ဆရာတော်เนาะဒါမှမဟုတ်တီအရေးကြီးတော့တွေးနေပါတယ်တီးတဲ့ခါကျရင်တော့စကားလေးတစ်လုံးပြောတာเนาะသူတက်ခံတော့မဲ့ချိန်မှာပြောလိုက်တယ်မိကျွေးမိနုရေဝတ်ကျွေးရှိပါတယ်တော့ဆက်လိုက်အောင်နမ်မရောเมนูဘယ်မှာတက်ခံတယ်သိတယ်မလားဘယ်မှာတော့အေးဟိုမြတ်ပြည့်ရဲ့ရပြီနော်အဲ့ဒါနဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကဒါငါကျင်တို့ဒါတရားတွေလှုပ်တာနော်ဒီလှုပ်တာတောင်ကတော့ရတယ်မလားဒီစားဝါမရဘူးအာဘယ်နဲ့ဟာနေမသိဘူးကိုဘယ်နဲ့တွေ့ရဲသေးအောင်လို့မှတရားဟောနေတာနော်အမလို့ပါတယ်ဘုန်းကြီးရူရသေးဖြစ်အောင်မြတ်စွာဘုရားကသာဓုငါဘုရားတိုက်တွန်းတော်မူ၏သာဓုလို့ခေါ်တာမဟုတ်နော်သာဓုငါဘုရားတိုက်တွန်းတော်မူ၏ဘိက္ခဝေจิตာယံတို့ဘိက္ခုယဟံဆိုရယဟံမယံဥပ္ပန္နံလာဘံမိမိမှာဖြစ်ပေါ်လာတဲ့လတ်လာဘကိုအဘိဘူးယလွမ်းမိုး၍လွမ်းမိုး၍လွမ်းမိုး၍ဆိုတာလတ်လာဘကိုကနိုင်ရမယ်နော်အဲလက်နောက်ကိုကမလိုက်ရဘူးလတ်လာဘကိုကခိုင်းရင်တော့ခိုင်းလို့ရမယ်ဝိဟရေယနေရမယ်တဲ့အဲ့ဒါချုပ်လိုက်တဲ့အခါမှာဒီအတ္တဓမ္မ၈ပါးလုံးကိုလွမ်းမိုးနိုင်အောင်လုပ်ပါတဲ့ဘာဖြစ်လို့လဲဆိုတော့တဲ့ရည်ရွယ်ချက်အစစ်အမှန်ကဘာလဲဆိုတော့တဲ့အဲ့ဒီလက်လာပါကိုတဲ့လက်လာပါတခုမှခေါင်းတဲ့ပြောတာကျွန်တော်တွေကသိပါစေနော်အဲ့ဒီအတ္တဓမ္မ၈ချက်ကိုတဲ့အနဘိဘူးယမလွမ်းမိုးပဲနဲ့ဝိဟရတော်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမဝိဂါဒပရိလာဟာတဲ့ပင်ပန်းခြင်းပူလောင်ခြင်းဟူကုန်သောဝါပင်ပန်းကြောင့်ပူလောင်ကြောင့်ဖြစ်ကုန်သောအတ္တဝါတော်တရားတို့သည်ဥပ္ပစေယုံဘာဖြစ်လဲဖြစ်ကုန်ရည်တဲ့အဲ့ဒီလိုလွမ်းမိုးပြီးတော့နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာတော့အဲ့ဒီအတော်တရားမျိုးမဖြစ်ဘူးအဲ့ဒီအကျိုးစီးပွားအထူးကိုဆွဲပြီးတော့ဖြစ်ပေါ်လာတဲ့အာသတ္တဓမ္မ9ပါးကိုလွမ်းမိုးပြီးတော့နေရည်ဝါလွမ်းမိုးပြီးတော့ဘာဖြစ်လဲနေရမယ်တဲ့ကဲဆိုဒါရီဆက်ဆိုငါဘယတိုက်တွန်းတော်မူ၏
Yan zura bhibo la do ya la do la go lomu yu niyame Yue jedo bhibo la do adarama jivago malwambu mu yue nido dobo go idanana Bemanyin bulaunyin ugondo wa bemanyang bulaunyang bhigondo Adawadayarudhi bhigongya yi ido lomu mu yue ယောဂဝိဒန္တနာဘေမန်ခြင်းဘူလောင်ခြင်းဥကုံသောဝါဘေမန်ကြောင့်ဘူလောင်ကြောင့်ဖြစ်ကုန်သောအာသဝတရားတို့သည်မပြည့်ကုန်ယံတို့ဤစည်းဝါတို့ကိုဇွဲ၍မြတ်ပေါ်လာသောအတ္တဓမ္မရှင်ပါကိုလွမ်းမိုး၏နေရာဤဝါနေရမယ်အဲ့ဒါငါကျွန်တော်နေမနော်ငါအာသဝတရားမလွမ်းမိုးမနဲ့လက်ကိုမနိုင်ရင်အာသောတို့မဲ့လက်ကိုနိုင်ရင်အာသောမတို့ဘူးဒီရဲ့ချက်ကိုဒါကိုမျှော်ကိုပြီးတော့မြတ်စွာဘုရားကကိုလက်ကိ
ပြီးတော့မြတ်စွာဘုရားကဥပ္ပန္နပါပမိစ္ဆာတံဘိဗုယဘိဗုယဝိဟရိတမအဲ့ဒါနေရမယ်အဲ့ဒါမြတ်စွာဘုရားရှင်ကိုတော်မြတ်ကနောက်ဒေဝရအပေငရဲ့ကြကြောင်းဘယ်နှချက်တော့သုံးချက်နော်ကဲဆိုပါပိစ္ဆာတာပါပိစ္ဆာတာယုံမာသောလူရှိသူ၏အဖြစ်သည်ဝါထင်ရှားမရှိသောဂုံမြင့်ချင်းမွန်ကံလူခြင်းသည်ပါပမိတ္တတာယုံမာသောမိစေရှိသူ၏အဖြစ်သည်ဩရာမတကိနာဝိသေတာတိကမေနာအန္တရာဝတ္တနာအာဘာရိယုတ်အနေသောတန်ရှင်ရှိသောဇံပိညာမြလောက်သာဖြစ်သောတရားရုကိုရခြင်းဖြင့်မဘုံမယမြေကြား၌မိဆုံးတို့ရောက်ခြင်းအဲ့အဲ့ဒါကွာကြတော့တချို့ကဓမ္မသရိယာပြီးပြီဆိုလို့ရှင်ဘာလဲတော့အန္တရာဝတ္တနာဘာလဲတော့အာဘာရိငါလုံးချင်တာလုံးလို့ရပြီဆိုအဲ့လိုမလုံးနဲ့ငါချင်တို့ရဲ့ညီမချက်ပန်းနဲ့ဘယ်ရောက်သွားမှာဟမ်မဖို့မလုံးနဲ့လေအရတဖို့ဗါတဲ့တော့မြတ်စွာဘုရားကသောတာပါလောနဲ့ရက်နေတာလဲသဘောကြလားဆိုရင်မဟုတ်ဘူးအရတဖို့ကြီးသွားမြတ်စွာဘုရားသွားခေဆုံးနေသွားနော်တချို့ကဘာမှဖို့ဘွန်းနဲ့စာလေးနည်းနည်းလေးတတ်တာနဲ့ပညာဆက်မတင်တော့ဘူးဟိုအလိုလိုဒီအလိုလိုဟုတ်တော့မလားအဲ့လိုဖြစ်ဘူးလားဆိုရင်အဲ့ဒီပုဂ္ဂိုလ်တွေကအာဩရမတကေနာဝိသေသာရိကမအာနာဝါဒနာပါအခုလောကီအဘိညာဉ်လေးရယုံတဲ့ကိုယ့်ကိုယ်ကိုလမ်းဆုံးပြီးလို့နှလုံးသွင်းလိုက်တဲ့တပည့်နဲ့အရှင်ဒေဝရဤဘယ်ပြန်ဆင်းသွားအဘယ်ငယ်ပြန်ဆင်းသွားရမလားအေးအဲ့ဒါလေဘာမှမဟုတ်တဲ့ဟာလေးနဲ့သဘောပေါက်တယ်နော်ဘာမှမဟုတ်တာလေးနဲ့လမ်းမဆုံးစေနဲ့ပရိသတ်ဤသဘောပေါက်လားအဲ့ဒါမြတ်စွာဘုရားရှင်ကိုတော်မြတ်ကားတဲ့ပါပိတ်ဆလို့ခေါ်ရတဲ့အလိုဆိုးရှိတဲ့လူကိုမာဥဒ္ဓပစ္စဒမဖြစ်သင့်ဘူးတဲ့လောကမှာအဲ့တော့လောကသမင်လောကနဲ့ကောစီဘသူမစောပါပိတ်သောယုံမသောလူရှိသူသည်မာဥရာပစ္စရာမဖြစ်သင့်ဘူးလောကမှာဘသူပဲဖြစ်ဖြစ်အလိုဆိုးရှိတဲ့သူဘာဖြစ်လဲမဖြစ်သင့်ဘူးတဲ့ပါပိတ်ဇာဏယထာဂတိအလိုဆိုးရှိသူမဖြစ်သင့်ဘူးဆိုတာကိုအဲ့ဒီအလိုဆိုးရှိတဲ့သူတွေအလိုဆိုးရှိတဲ့သူတွေရောက်ရမဲ့ဂတိနဲ့ဘာဖြစ်လဲတိပါရပြီလားဝဲရညနေလားအတို့တို့အနှက်မရပါလားအဲ့တော့ပန္တိတော်တိသမင်ညာတော်ပန္တိတော်တိဗါတဲ့တော့ဒါမြတ်စွာဘုရားပြောပြတာနော်ပန္တိတော်တိသမင်ညာတော်တဲ့ပညာရှိလို့ဗါပြည့်လဲလူတိုင်းကအတိမတ်ပြုတ်ထားတယ်ပရိယတ္တိပညာရှိလို့လူတိုင်းကလည်းအတိမတ်ပြုတ်ထားတယ်ပြီးတော့သူကလောကီအဘိညာလောကီဇန်လည်းမရောက်လားဆိုရင်လောကီဇံရတယ်လို့လည်းပဲတမတော်တမုတ်ထားတယ်ပြီးတော့အချမ်းရံကြွန်စောနဲ့လည်းပဲဘာဖြစ်လဲပြည့်စုံတယ်နော်ဒီလိုငါဒေဝရတ်ကိုငါဘုရားရှင်ကိုတော့မြတ်ဒီလိုကြားမှုတယ်ဒါပေမဲ့အဲ့ဒီဒေဝရတ်ကပမာရန်နုစိန်တော်မေလျော်တဲ့အာသစ္စနန္ဒရာဂတံမြတ်စွာဘုရားကိုထိပါပုတ်ခတ်တဲ့အတွက်ဝီစီငရဲ့ကိုရောက်ရတဲ့အဝီစီငရဲ့မှာတကားပါဘယ်နှပေါက်ရှိလဲ၄ပေါက်တဲ့နော်ပြီးတော့မပြစ်မာတဲ့သူမပြစ်မာတတ်တဲ့သူကိုသွားပြစ်မာတဲ့သူเนาะမပြစ်မာတတ်တဲ့သူရဲ့ပြီးတော့ဗါတဲ့တော့မကောင်းမှုကိုမပြုတဲ့သူကိုသွားပြစ်မာတဲ့သူဒီတဲ့အဲ့ဒီဒုဋ္ဌစိတ်တအနာဒရပုဂ္ဂိုလ်ထံကိုသူပြုတဲ့အာဟုတုကံကသူ့ကိုပြန်ထိမယ်เนาะတချို့ပုဂ္ဂိုလ်တွေကတဲ့အစိတ်အိုးတိုးတဲ့နဲ့သမုဒ္ဒရာကြီးကိုဘာဖြစ်လဲဖြက်စည်းလို့ရမယ်လို့ထင်ထားကြတယ်တဲ့ဒါမဲ့တော့နာတော်တေနဘဒုတိယအဲ့ဒီအစိဟိုတိုးတဲ့သမုဒ္ဒရာရေကြီးပျက်စီးသွားအောင်ပျက်စီးလို့ရလားစင်။ဘာဖြစ်လို့လဲဆိုတော့ဘေသမိုင်းဥဒရီမဟာသမုဒ္ဒရာထဲမှာရေတွေဘာဖြစ်လဲ။ညာရှိတယ်တဲ့ကြောက်မခန်းလေးလေး။ညာရှိတယ်။ဟာနည်းနည်းများလာတာမသိနှာခေါင်းနဲ့အနက်ရ
ပြီးတော့အဲ့ဒီမှာတထာဂတံတဲ့ဝါရေနအနုဟိန်တတိတဲ့တို့เจ้าနဲ့ဝင်ဖျံဖျံဖျံခိုင်းအောင်မလားဖျံခိုင်းအောင်မလားဝိနောမေညာဝိနောမန္တရာကြီးเจ้าနဲ့ဖျံခိုင်းအောင်မလားလို့တန်တရားကင်းသွားအောင်ဥကုတလား ဒီကြောင်းကိုပြန်ခိုင်းမလားလို့ဖျားအဲရရမလို့တော့အမအထက်လွတ်တော်မကအမိတ်ချတယ်အော်အော်လွတ်တော်ဟာဝစီဝေတော့စီတယ်ဟုတ်လားကဲမလို့မလို့ပါဘူးကွနေတိုင်းကြမ်းတိုင်တာဟုတ်လားမလို့ပါဘူးရနာသုံးနဲ့ဆိုတော့လောက်ပါထားလား ကဲကဲဆက်သွားကြစို့နော်အဲ့ဒါနဲ့မြတ်စွာဘုရားကိုတဲ့အဲ့တော့ဝါရနဲ့ညင်းစေတယ်အဲ့တော့အပြောဆိုနဲ့ညင်းစေတယ်ဒါမဲ့တမက္ကတတန်တာစိတ်တာဖြစ်တော်မူတဲ့အဲ့ဒီမြတ်စွာဘုရားရဲ့အပေါ်မှာအရှင်ဒီဝရပြောသမျှဇဂလုံးဝါရမန္တမျှဒီနာရဝတိအဲ့တော့အရာမရောက်ဘူးတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကဘယ်လိုပုဂ္ဂိုလ်မျိုးကိုမိဝဲရမလဲဘယ်လိုပုဂ္ဂိုလ်မျိုးကိုမိတ္တ
ကနုကိုဘာဖြစ်လဲအဲ့ဒီပုဂ္ဂိုလ်ရဲ့လမ်းစဉ်ကိုလိုက်မှတ်မိတယ်နော်အဲ့တော့ဒုက္ခငြိမ်းရငြိမ်းငြိမ်းစီနိုင်မဲ့ပုဂ္ဂိုလ်ရဲ့လမ်းစဉ်တိုင်းလဲအဲ့ဒီလိုပုဂ္ဂိုလ်မျိုးကိုမိတ်မိတ်ဆွေဖွဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုသေဝေတာမိဝဲကဲဥပါလိရဲ့မိကုံသွားကြစို့ဥပါလိရဲ့မိတာမိကုံကမြတ်စွာဘုရားတဲ့တန်ခါကွဲပြားခြင်းရဲ့ရေချောင်းရေချောင်းဆိုတာကြားတယ်အဲ့တော့ဘယ်လောက်တန်ခါကွဲပြီးတန်ခါရဲ့ရေချောင်းဖြစ်ပြီးတော့တန်ခါမကွဲဘူးလဲအဲ့တော့တန်ခါရေချောင်းတန်ခါကွဲပြားဖို့ရေချောင်းလည်းဖြစ်တယ်တန်ခါလည်းကွဲပြားတာဘာတွေလဲဆိုတော့တန်ခါရှင်တို့ပြတာတန်ခါရဲ့ရေချောင်းဖြစ်ပြီးတော့တန်ခါမကွဲတာဘယ်နှချက်လဲ၅ရက်ဒီမှာရေးတာပဲရောက်စင်းသားနေတာတန်ခါရာဇီတော့ဖြစ်တယ်တန်ခါဗေဒမဖြစ်တာဘယ်နှချက်တော့၅ကျေတန်ခါကွဲပြတန်ခါရာဇီလည်းဖြစ်တန်ခါဗေဒလည်းဖြစ်တာဘယ်နှချက်တော့တစ်ချက်တယ်နော်အဲ့တော့တစ်ဖက်ကတစ်ပါးတစ်ဖက်ကနှစ်ပါးအဲ့တော့၄ပါးမြောက်ကသွားပြီးတော့မဲပေးပြီးတော့အဲ့တော့တန်ခါကွဲအောင်လုပ်လဲမရဘူးနော်အဓိကကတော့တန်ခါဆိုတဲ့နေရာမှာ၄ပါးမှတန်ခါမဟုတ်လားအဲ့တော့တစ်ဖက်မှာ၄ပါးစီရှိမှတစ်ဖက်မှာဘယ်နှပါးစီရှိမှတော့အဲ့ဒါဒီမှာတစ်ဖက်ဒီမှာတစ်ပါးဒီမှာနှစ်ပါးဆိုတာတန်ခါမဟုတ်သေးဘူးဒါလည်းနှစ်ပါးမဟုတ်သေးဘူးဒါနှစ်ပါးသုံးပါးမဟုတ်သေးဘူးသုံးပါးမဟုတ်သေးဘူးဒီမှာသုံးပါးလေးပါတစ်ဖက်ကတော့တန်ခါဖြစ်နေတယ်ဟုတ်လားသုံးတစ်ဖက်ကတော့တန်ခါဖြစ်တစ်ဖက်ကတန်ခါဟုတ်လားမဟုတ်သေးဘူးဒါတန်ခါခွဲလို့မဟုတ်သေးဘူးနော်အဲ့ဒါဒီမှာကြည့်ရင်အောက်ဆုံးကတစ်ခုကြမှာတစ်ဖက်က၄ပါးအဲ့ဒါကိုရောင်မြောက်ပုဂ္ဂိုလ်ကအဲ့ဒီလိုကမွာယွတ်မဲအနုဒဝိတိကမွာယွတ်မဲတလကံဂါဟိတိဘာလဲတော့မဲယူစီမဲမဲပေးမဲအဲဒါဓမ္မအစစ်ပဲဒါဝိနည်းအစစ်ပဲဒါမြတ်စွာဘုရားရဲ့အဆုံးအမယူပဲအဲ့တော့ဒီယူကိုယူဒီယူကိုနှက်သက်လို့အဲ့ဒီလိုမဲဆွယ်မှသာလျှင်တဲ့အဲ့ဒါပါအဲ့တော့ငါးချက်နဲ့တစ်ချက်မှတ်ထားခဲ့အဲ့တော့မြတ်စွာဘုရားရှင်ကိုတော့မြတ်ကမိတ်ရှိလိုက်တာကနဝနဝဘေကဝေဥပါလီဟိုဘက်ဆံပြန်တာရောက်နေပြီနော်အဲ့တော့၉ပါးနဲ့၉ပါးအထက်တန်ခါရာဇီလည်းဖြစ်နိုင်တယ်လို့တန်ခါဗေဒလည်းဘာဖြစ်လဲဖြစ်နိုင်တယ်နော်အဲ့ဒါတန်ခါသင်းတန်ခါသင်ခွဲခြင်းကမစွမ်းနိုင်တဲ့ပုဂ္ဂိုလ်ဘယ်နှယောက်လဲလို့မေးလို့ရှင်၄ယောက်နော်ဘေကုနီရဲ့၄ယောက်မကောက်6ယောက်ဘယ်နှယောက်တော့ဆိုဘေကုနီဒိခမံတာမနေမဥပဒကဥပသိကမဤ6ဦးတို့သည်တန်ခါကိုမခွဲနိုင်တန်ခါမခွဲနိုင်တော်လီတန်ခါကွဲအောင်အားထုတ်နိုင်သည်အဲ့တော့တန်ခါတော့မခွဲနိုင်ဘူးတန်ခါကွဲအောင်တော့အားထုတ်နိုင်တဲ့သူဘယ်နှယောက်တော့6ယောက်မှတ်ထားခဲ့နော်အဲ့တော့တန်ခါသင်ကွဲအောင်လုံးနိုင်တဲ့ပုဂ္ဂိုလ်တယောက်ရှိတယ်ဘယ်သူလဲဆိုပကတဖြစ်သောဧကကမ္မာဧကိုဒေတာသမသေကတာဟုသောသူသောတံဝါသရှိသောတသိန်းနိနတိသောယဟန်သည်တန်ခါသင်ကွဲနိုင်ပါသည်ထက်ဆိုပကတဖြစ်သောသာသာဗျာတန်ခါဗေဒလို့ဆိုကြတယ်တဲ့ဘလောင်းနဲ့တန်ခါကွဲတယ်လဲဆိုတော့ဓမ္မဝိနည်းဗန္ဓရာစေနာပညာတိကအဓုကအပတိလူဥဒ္ဓထုံလာသာဝတိသာတပတိက
အဲ့တော့တပည့်တော်တို့အထာရတာဝတ္ထု38ပါးနဲ့เนาะပရိသတ်ကိုဆွဲငင်တယ်ပရိသတ်ကိုဆွဲတယ်ပရိသတ်ကိုအလွန်လင်ဆွဲငင်တယ်ပရိသတ်ကိုအလွန်ဆွဲတယ်เนาะအဲ့တော့ဆွဲတာပဲဟုတ်လားငါကျွန်တော်ဆွဲငင်တယ်ဆိုတော့ဆွဲတာပဲเนาะအဓိကအချုပ်ကတော့ဗာလဲဆိုရင်အတိအချားဖြစ်တော့ဥပုပ်ကိုပြုမယ်ဟိုမဲဆွဲယုံတဲ့အတန်ကမကွဲသေးဘူးเนาะအဲ့ဒီမဲဆွဲပြီးတော့မှကိုယ့်ဘက်ကပါလာတဲ့4ပါးနဲ့သူ့ဘက်က4ပါးနဲ့ခွဲပြီးတော့ဥပုပ်ရင်တော့တော့ကောဥပုပ်မှကျွင်းတဲ့တန်ခါကံကိုရင်တော်လောက်ပြုမှသားလင်ဘာလို့တော်တန်ခါပြတာဖြစ်တာနော်အဲ့ဒါလေးမှတ်တာအောင်အချုပ်နှစ်ချက်လေးမှတ်တာအောင်ကဲဆိုပရိသတ်ကိုဆိုအထာရတဝုဒု18ပါးတို့ဖြင့်ပရိသတ်ကိုဆွဲငင်ကြကုန်ဤဝါဆွဲကြကုန်ဤပရိသတ်ကိုအလွန်လျင်ဆွဲငင်ကြကုန်ဤဝါအလွန်ဆွဲကြကုန်ဤအတိအကျဖြစ်သောဥပုပ်ကိုပြုကုန်ဤဥပုပ်ဘဝရဏမှကျွင်းသောတန်ခါကံကိုပြုကုန်ဤဒါပြီးပြီနော်ဒါတန်ခါပြတာပြီနော်ပြီးတော့တန်ခါတမေကြီးတန်ခါတမေကြီးတန်ခါညညွတ်တယ်ညညွတ်တယ်ဆိုတာကြတော့သူကပြောင်းပြန်သွားရအောင်ပေါ့နော်ဆိုအထာရတဝုဒု18ပါးတို့ဖြင့်18ပါးတို့ဖြင့်ပရိသတ်ကိုမဆွဲငင်ကြကိုမဆွဲကြကိုပရိသတ်ကိုလွန်လျင်မဆွဲငင်ကြကိုအတိအကျဖြစ်သောဥပုပ်ကိုပြုကုန်၏ဘဝရဏမကျွင်းသောအမမမပြုကုန်၏မဟုတ်မပြုကုန်ဆိုအတိအကျဖြစ်သောဥပုပ်ကိုမပြုကုန်ဥပုပ်ကိုမပြုကုန်မပြုတ်ကုန်နော်ကတော်ပြီငါချင်တော့ဒေါ်ပြီ